မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့အခွင့်အရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားအပေါင်းတို့ခင်ဗျာကျွန်တော်မျိုးထိုက်တန်သိမ်းပါကျွန်တော်တို့အခုဆိုရင်မြန်မာပြည်မှာကျွန်တော်တို့ရဲ့တော်လှန်ရေးကြီးနဲ့တိုက်ပွဲတွေကနေရာတွေကိုအများကြီးပုံမူကျပြန့်လာနေပါတယ်နောက်ဆုံးအနေနဲ့ကတော့ကျွန်တော်တို့အခုကရင်ဒေသမှာတိုက်ပွဲတွေပုံမူပြင်းထန်လာတယ်တိုက်ပွဲတွေပုံမူပြင်းထန်လာတဲ့အတွက်စစ်ပွဲတွေလည်းဖြစ်လာတယ်စစ်ရှောင်တွေလည်းကျွန်တော်တို့များလာပါတယ်ဆိုတော့စစ်ဆိုတာကလည်းကျွန်တော်တို့တနက်နဲ့ကြီးစံနဲ့တိုက်ရတာဖြစ်တဲ့အတွက်အလကားမရပါဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတရက်လုံးကအခုကရင်ပြည်နယ်မှာကျယ်ပြန့်လာတဲ့ကျွန်တော်တို့ဒီစစ်ပွဲတွေအတွက်ကျွန်တော်တို့ရဲ့ကရင်နေဆိုကျွန်တော်ကျေးဇူးရှင်လို့ပဲကျွန်တော်တင်စားကြပါတယ်နော်ကျေးဇူးရှင်ကရင်ညီနောင်တိုင်းသားတွေအတွက်လက်နက်ရိတ်ခါအတွက်ဝိုင်းပြီးတော့ပုံအောပြီးတော့လူဒန်းထောက်ပံ့ရမယ့်အချိန်ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီကရင်တွေအတွက်လက်နက်ကင်တက်ဘောင်းစုံရှိပါတယ်အမှ KNL ရှိတယ်နော်KNDO ရှိတယ် PDF တွေရှိတယ်နော်သူတို့တွေကိုဝိုင်းပြီးတော့ကူညီပေးကြပါလို့ပထမဦးဆုံးကျွန်တော်မြစ်တာရက်ခံလိုပါတယ်ဒါအပြင်စစ်ခွေးတွေကသူတို့ကအခုရုပ်မာတယ်လीနော်ဆိုတော့ဘလို့ရုပ်မာလဲဆိုတော့သူတို့တိုက်ပွဲတွေမှာခွေးသေးဝက်သေးသေးတယ်ခွေးပြေးဝက်ပြေးပြေးရတယ်အဲ့တော့သူတို့ကပြည်သူတွေကိုသူတို့ကတိုက်ခိုက်တယ်ပြည်သူတွေကိုတိုက်ခိုက်တယ်ပြီးတော့ရွာတွေကိုမီးရှို့တယ်အခုဆိုရင်ကျွန်တော်ကြားတဲ့သတင်းတွေအရဆိုရင်ကရင်ပြည်နယ်မှာလည်းအဲ့လိုလုပ်နေတယ်ရွာတွေကိုမီးရှို့တယ်တတ်တယ်ပြည်သူတွေကိုတခါကရင်ပြည်နယ်ဘက်မှာလည်းအဲ့လိုလုပ်တယ်တခါမကွေးတိုင်းမှာလည်းရဟတ်ရင်တွေကိုလာပြစ်သွားတယ်ပြစ်ပြီးတော့ရွာထဲမှာရွာကိုမီးရှို့တဲ့အပြင်တော့ထိုင်ပြီးတော့တတ်တယ်ကျွန်တော်သတင်းထဲမှာတွေ့လိုက်တာအခုလောလောဆယ်အထိပြည်သူအလောင်း14လောင်းတွေ့တယ်လို့ပြောပါတယ်ဆိုတော့စစ်ခွေးတွေကအရန်ကိုရက်ဆက်ရုပ်မာတယ်ကန်းကုန်နေပြီဒါအပြင်မိုင်တဲလ်ဂျာဝါကိုခွဲပလိုက်လို့ဆိုပြီးတော့အနီးမှာရှိတဲ့ရွာသားတွေကိုလာပြစ်တတ်တယ်ဆိုတော့ဒါမျိုးတွေလည်းလုပ်နေတယ်ဆိုတော့စစ်ခွေးတွေကတော့သူတို့ကအာနာကိုဘယ်တော့မှလွယ်နဲ့လက်လွတ်မှာမဟုတ်ဘူးအဖွားလူထုဒေါ်မာရဲ့စကားကိုငှားသွင်းရမယ်ဆိုရင်အာနာရှင်တွေကဘယ်တော့မှအရှင်မထွက်ဘူးဆိုတော့ကျွန်တော်တို့ကဒီကောင်းလေးကိုရအောင်ခွေးမောင်းတို့လိုမောင်းထုတ်မှရမှာဖြစ်ပါတယ်ဒါလေးကိုလည်းကျွန်တော်တင်ပြခြင်းနဲ့ဆိုတော့နောက်တစ်ချက်ကကျွန်တော်တို့အခုမြန်မာပြည်အနှံ့ကစစ်မျက်နှာတွေကိုကြည့်ပါမကွေးစကိုင်းချင်းပြည်နယ်ကချင်ပြည်နယ်ရှမ်းပြည်နယ်ကရင်နီအခုကရင်နော်ဆိုတော့စစ်မျက်နှာတွေကနေရာတိုင်းမှာဖြစ်နေတယ်ဆိုတော့အေအေနဲ့ကရခိုင်ပြည်နယ်ဘက်မှာပေါ့နော်သူကတဲလေးပဲသူတို့စိုင်ထားတာပေါ့နော်လောဆိုတော့သူတို့တွေကြည့်နေတဲ့သဘောရှိမယ်ဆိုတော့ဗမာနယ်တွေမှာလည်းဖြစ်နေနော်အားလုံးပဲဖြစ်နေဆိုတော့မြန်မာပြည်အနှံ့မှာဖြစ်နေတယ်ဆိုတော့ကျွန်တော်တို့ပြည်သူတွေအထူးသဖြင့်ကျွန်တော်တို့မြေပြန့်ဒေသကပြည်သူတွေနော်ဗမာတွေပေါ့ကျွန်တော်နှိုးဆော်ကြပါတယ်ကျွန်တော်တို့အားလုံးအစဉ်သင့်ရှိဖို့လိုတယ်ဒီတိုက်ပွဲတွေမြေပြန့်ဒေသကျွန်တော်တို့ရန်ကုန်မန္တလေးအပပဲနော်အချိန်မရွေးရောက်လာပါလိမ့်မယ်ဒါကျွန်တော်အတီလဲဒီမှာတင်ပြလို့ရပါတယ်နော်ဆိုတော့ဒီကရင်ပြည်နယ်ဂွင်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ပဲခူးပေါ့ဗျာဆက်နေတာနော်တခါဒီဘက်ကရင်နီဆိုလို့ရှိရင်နေပြည်တော်နဲ့ဆက်တယ်ဒီဘက်မကွေးစကိုင်းကမန္တလေးနဲ့ဆက်တယ်နော်ဆိုတော့မြန်မာတပြည်လုံးအနက်မှာဖြစ်ပါတယ်ဆိုတော့အခုဆိုရင်ဒီမှာအောက်မှာလည်းကျွန်တော်လာပြောထားတယ်နန်းကားရွာမှာမီးရှို့တယ်လေအနေနဲ့ပြစ်တယ်ဟုတ်တယ်လုတ်တယ်ဗျနော်မကွေးတိုင်းဂန့်ကောင်းမှာနော်နန်းခါမှာရွာမှာအဲ့လိုမျိုးလုတ်တယ်ဆိုတော့ကကျွန်တော်တို့မြို့ပေါ်ကပြည်သူတွေနော်နိုးကြမယ်အချိန်ကိုရောက်ပြီနိုးထားကြရမယ်ကျွန်တော်တို့တွေအစင်သစ်ပြင်ထားရမယ်ဆိုတော့ကျွန်တော်တို့ရှိမှာဘာရှိတယ်လဲရှိတာပေါ့ပထမဆုံးစိတ်ဓာတ်အဲ့စိတ်ဓာတ်စင်သစ်ကျွန်တော်တို့အစင်သစ်ပြင်ထားရမယ်
ပြီးတော့ကျွန်တော်တို့ဘာရှိတယ်လဲရှိတာနဲ့ကျွန်တော်တို့နားမှာတိုက်ပွဲခေါ်တဲ့ကြားပြီဆိုတာနဲ့ကျွန်တော်တို့တွေကချက်ချင်းကိုဝင်ပါနိုင်မှုလိုပါတယ်ဆိုတော့တစ်ချိန်တည်းမှာကျွန်တော်တို့မျိုးပြတွေမှာဘာလုပ်လို့ရလဲနော်မျိုးပြပျောက်ကြားတွေကိုကူညီလို့ရတယ်ကူညီတယ်ဆိုတဲ့နေရာမှာငွေအားလူအားစိတ်ဓာတ်အားနဲ့ကူညီလို့ရတယ်ဆိုတော့ငွေအားဆိုရင်ကျွန်တော်တို့မျိုးပြပျောက်ကြားတက်ဖွဲ့တွေအလူခံနေတာရှိတယ်ကူညီလို့ရတယ်လူအားနဲ့စိတ်ဓာတ်အားဆိုတာကနော်ကျွန်တော်တို့ကိုယ်တိုင်လုပ်လို့ရရင်ကိုယ်တိုင်ဒီလေမျိုးပြပျောက်ကြားပဲကိုယ်တိုင်ဒီလေအရေးတော်ပုံတက်သားပဲနော်ဆိုတော့အဲ့ဒါကိုကျွန်တော်တို့ခံယူယုံကြည်ထားဖို့လိုတယ်ဆိုတော့တခုကပြီးခဲ့တဲ့ရက်ပိုင်းမှာတောင်းကလာမှာနော်ကျွန်တော်သတင်းတစ်ခုတက်လာတွေ့လိုက်တယ်အတိအကျကိုကျွန်တော်ပြန်ရှာလိုက်မယ်နော်ကျွန်တော်အခုရှာလိုက်မယ်ဆိုတော့ဘာဖြစ်လဲဆိုတော့တောင်းကလာမှာမျိုးပြပျောက်ကြားတွေကနော် CCTV ကိုခြေမုံတဲ့နေရာမယ်နော်ခြေမုံတဲ့နေရာမှာအဲ့တောင်းကလာကနော်ခြေမုံတယ်ဆိုတာမျိုးပြပျောက်ကြားတွေကအဲ့ CCTV ကိုမီးရှို့တယ်ဆိုတော့အဓိကဗျာကျွန်တော်တို့လက်ထက်မှာဘာရှိတယ်လဲဆိုတော့မီးဆိုတာလည်းသုံးတဲ့လက်နက်ပဲမီးရှို့တယ်ရှို့တော့ဘာလုပ်လဲဆိုတော့အဲ့ဒီတောင်းကလာရှိတဲ့နားကနော်အဲ့နားကဟုတ်ပြီနော်ဆိုတော့73ရက်ကွက်နော်ဒေဝဒဟလန်ထိတ်ကာမတ်တိုင်အနီး CCTV နှလုံးကိုနော်ဓာတ်တိုင်ကိုလူငယ်တချို့ကမီးရှို့ဖျက်ဆီးနေတဲ့အချိန်မှာအနီးနားမှာရှိတဲ့ထမင်းဆိုင်အတုပ်ဆိုင်ကွင်းရဆိုင်နော်သူတို့ကလူငယ်တချို့မီးရှို့နေကြောင်းအော်ဟစ်နှောက်ယှက်တယ်လို့ပြောတယ်ဆိုတော့အားလုံးပဲပြည်သူတွေမျိုးပြပျောက်ကြားတွေတောင်ဥက္ကလာ73ရက်ကွက်ဒေဝဒဟလန်ထိတ်ကကာမတ်တိုင်အနီးမှာရှိတဲ့ထမင်းဆိုင်အတုပ်ဆိုင်ကွင်းရဆိုင်ကျွန်တော်ထပ်ပြီးတော့ကြေညာပေးပါမယ်တောင်ဥက္ကလာပါမြို့နယ်73ရက်ကွက်ဒေဝဒဟလန်ထိတ်ကာမတ်တိုင်အနီးမှာရှိတဲ့ထမင်းဆိုင်အတုပ်ဆိုင်ကွင်းရဆိုင်သူတို့တွေကဒလန်တွေလားဆိုတာကျွန်တော်တို့စောင့်ကြည့်ရမှာနော်ဘာကြောင့်လဲဆိုတော့ CCTV ဆိုတာကျွန်တော်တို့မျိုးပြပျောက်ကြားတွေကိုအနေနဲ့အရန်ပေးတဲ့ရန်သူရဲ့လူသက်လက်နက်ပါအဲ့ဒါကိုလူငယ်လေးတွေကသူတို့ကိုယ်တိုင်ပါဝင်ပြီးတော့နော်မီးရှို့ဖျက်ဆီးချေမုန်းတာသူတို့ကအတန်ပေးတဲ့အတွက်စစ်ခွေးရဲခွေးတွေအရောက်ဝင်နဲ့ရောက်လာတယ်လို့ပြောတယ်ဒါကြောင့်မလို့အဲ့ဒီစိုင်းတွေကိုကျွန်တော်တို့သတိထားမယ်ဆိုတော့ကျွန်တော်တင်ပြချင်ပါတယ်နော်ဆိုတော့ကျွန်တော်တို့ပြည်သူတွေကလက်တွေ့ပါဖို့လိုတယ်တစ်ချိန်တည်းမှာပဲခုနကရန်သူကိုကျွန်တော်တို့ကခြေမုံနိုင်ဖို့လိုတယ်နောက်တစ်ခုကျွန်တော်တို့အထက်မှာနော်ဒလန်ကြီးတွေကတော့ရှိမှာပဲအဲ့ဒလန်ကိုတော့ကျွန်တော်တို့ကနီးပေါင်းစုံနဲ့ဖော်ထုတ်ရမှာပေါ့နော်ဆိုတော့မနေ့ကပဲကျွန်တော်သတင်းတစ်ခုတွေ့လိုက်ပါတယ်ဆိုတော့အဲ့ဘက်မြန်မာပြည်အထက်ပိုင်းမှာပဲဒေသဆိုင်ရာကာကွယ်နော်ဟုတ်ပြီနှမ်းခါကြေးရွာမှာပဲနော်အဲ့ဒီဒေသဆိုင်ရာနော်ကာကွယ်တပ်ဖွဲ့တွေအစည်းအဝေးလုပ်နေတဲ့အချိန်မှာရဟတ်ရင်6စီးနဲ့လာပြစ်တယ်ရဟတ်ရင်6စီးနဲ့လာပြစ်တယ်ဆိုတော့ဒါဒီပေါ့သေးသေးမဟုတ်ဘူးဗျသလားနော်ကျွန်တော်အဲ့ဒါကိုတရင်ကုန်ပြန်ရှာနေတာပါနော်ဆိုတော့ရဟတ်ရင်6စီးနဲ့စက်တနက်တွေနဲ့လာပြစ်တယ်နေရာအတိအကျကိုလာပြစ်တယ်ဆိုကြတဲ့ကဒါဒီဒလန်ရှိတာသိကြတယ်ဆိုတော့တော်လိုင်းကောင်းဆောင်နေကျွန်တော်တရင်စကားပါကြပါတယ်ဒီဒလန်ကိုကျွန်တော်တို့ရအောင်ရှာမှဖြစ်မှာပါနော်နမို့ဆိုကျွန်တော်တို့သမင်မွေးရင်ကြားဆိုင်ဖြစ်ပါလိမ့်မယ်ဒလန်ကိုတော့မိလို့ရှိရင်တော့ထုံးစံတိုင်းလားပင်စင်ပဲပေးလိုက်ပါဗျာနော်ကျွန်တော်တို့ကတိုက်ပွဲဖြစ်နေတာနော်လားပင်စင်ပေးသင့်ပါတယ်အဲ့ဒါကတော့ဆိုတော့တော်လိုင်းကောင်းဆောင်တွေစုပြီးတော့အဲ့ဒီနေရာမှာအစည်းအဝေးလုပ်မယ်ဆိုတာကိုအတိအကျနဲ့နော်ရဟတ်ရင်တွေနဲ့စစ်ခွေးတွေကလာပြီးတော့ပြစ်တယ်စက်တနက်နဲ့ပြစ်တယ်ဒါကြီးကစိုးရိမ်စရာကောင်းတယ်ဆိုတော့ကျွန်တော်တစ်ချက်တည်းကျွန်တော်တင်ပြချင်တာကနော်ကျွန်တော်တို့ရန်သူကလေချောင်းကိုတိုက်ခိုက်မှုကိုအခုကအဓိကယူမယ်နော်ဆိုတော့အဲ့ဒီလေချောင်းကိုကျွန်တော်တို့ကချိန်မုံနိုင်ဖို့လိုတယ်နှိပ်ကွနိုင်ဖို့လိုတယ်ဆိုတော့ကျွန်တော်တင်ပြချင်ပါတယ်
နော်တော်တော်ရေးခေါင်းဆောင်နေဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့ခေါင်းဆောင်နေကျွန်တော်တို့ဒီအရှိအလယ်ပိုင်းဒေသပေါ့ဗျာနော်အဲ့ဒီဒေသတွေမှာဒီမှာဟိုအမေရိကန်ဖြစ်ဖြစ်ရုရှားဖြစ်ဖြစ်နော်ရဟယအနေနဲ့လာတယ်တခါလေမြန်နေနဲ့ဘုံလာကျဲလေးရှိတယ်ဆိုတော့အဲ့အရှိအလယ်ပိုင်းဒေသကနော်ပျောက်ကြားတွေကနော်ပျောက်ကြားတွေကသူတို့ကဘာလုပ်လဲဆိုတော့ချိန်မုံနေသူတို့ချိန်မုံတဲ့နီးကအဖိုးနဲ့ဝင်ပါနီးအိမ်ထဲမှာရှိတဲ့ပစ္စည်းနဲ့လုပ်လို့ရတယ်ဆိုတော့ပထမဆုံးကျွန်တော်တို့နှစ်ပိုင်းမှာခွဲပြောမယ်ပထမပိုင်းကရဟရင်ကိုဘယ်လိုချိန်မုံမလဲဒုတိယပိုင်းကလေရင်ကိုဘယ်လိုချိန်မုံမလဲပေါ့နော်ဆိုတော့မနေ့ကလူနော်ရန်သူကစသနဲ့လာပြစ်တယ်ရဟရင်6စီးနဲ့လာတယ်ဆိုကြတဲ့ကဒီကောင်တွေစသနဲ့ပြစ်မှာဖြစ်တဲ့အတွက်ဒီကောင်တွေကအနှိမ့်ပြန်ရမှာနော်ဆိုတော့ဟိုအရှိအလဲပိုင်းမှာသူတို့လုတ်တဲ့နီးကတော့သူတို့ဒီအဝိစတွေပေါ့ဗျာနော်အဝိစတွေကိုချထားတယ်မြေပြင်ပေါ်မှာချထားတယ်ဖြတ်ထားတယ်ရဟရင်ကလာတဲ့အချိန်မှာနော်ဒီဟာတွေကိုသူတို့ကလေကဒီလိုဝေးတဲ့အခါမှာရဟရင်ပန်ကမှာသွားပတ်တယ်သွားပတ်တော့ပန်ကကိုသွားပတ်ပြီးတော့ရဟရင်ပြတ်ကြတယ်အဲ့ဒါတနည်းတချို့ကကြတော့ဘာလုပ်လဲဆိုတော့အဲ့ဒီအောက်မှာကျွန်တော်တို့ဒီဟိုတောင်ကြီးတစ်စောင်းနိုင်လေမိဘုံပြန်ပွဲလုပ်တဲ့အချိန်မှာသုံးတဲ့မိဘုံပြန်တွေဖွက်ထားပြီးတော့လွတ်တင်တယ်အဲ့တော့ဒါမျိုးတွေလည်းလုပ်တယ်ဆိုလိုချင်တာကဗျာမိုးပေါ်ကိုနည်းနည်းခက်မြင့်မြင့်လေးနော်ပလတ်စတစ်ဖြစ်ဖြစ်စောင်ဖြစ်ဖြစ်အဝိစာဖြစ်ဖြစ်ပြန်တက်သွားအောင်လေဟုန်နဲ့ပြန်တက်သွားအောင်လုပ်နိုင်မယ်ဆိုရင်ရန်သူရဲ့ရဟရင်တွေကတော့ပန်ကာနဲ့လေတဲ့အခါမှာအဲ့ဒီလေအဟုန်ကမြေပြင်ကိုရိုက်ပါတယ်မြေပြင်ကိုရိုက်တဲ့အခါမှာအဲ့ဒီမြေပြင်သားမှာရှိတဲ့ပစ္စည်းတွေကပေါ်ကိုပြန်တက်တယ်နော်ဆိုတော့အဲ့လိုခွေးတွေဟုတ်တယ်ခွေးတွေကိုရဟရင်နဲ့လာချတယ်အဲ့လိုအချိန်မျိုးဆိုသိတ်ကောင်းတာပဲသူတို့ကမြေပြင်အနှိမ့်ကိုလာချတာလာကြတဲ့အခါကျတော့ကျွန်တော်တို့ဟိုလက်တွေ့ပေါ့ဗျာနော်စမ်းကြည့်ပါဒါကဟိုကျွန်တော်တို့မြန်မာပြည်မှာမသုံးဘူးသေးဘူးနဲ့တူပါတယ်စမ်းကြည့်ပါစမ်းကြည့်လို့အသုံးဝင်တယ်ဆိုကျွန်တော်တို့တော်လည်းရေးတော့အောင်ပွဲပါဗျာနော်တခါတည်းကြရင်တော့ theory နဲ့လက်တွေ့နဲ့ကတော့ကွာတတ်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ကဒါကြီးကလက်တွေ့အလုပ်ဖြစ်ဤမဖြစ်ဤကျွန်တော်အနေနဲ့မသိဘူးသို့တော့အရှိအလဲပိုင်းမှာအဲ့လိုသုံးတဲ့နည်းတွေလောက်ကြတယ်နော်အဲ့ဒါတနည်းပေါ့ဆိုတော့အဲ့ဒါကကိုလဲစောင့်နေစရာမလိုဘူးနော်ကိုလဲစောင့်နေစရာမလိုဘူးမလိုဘဲနဲ့ရန်သူကိုတိုက်ခိုက်တဲ့နည်းဆိုလိုချင်တာဗျာရန်သူကရဟရင်ဆင်းလို့ရနိုင်မဲ့အနေထားတွေဆိုရင်ကိုကဖြစ်နိုင်အဲ့နားမှာဗျာပလတ်စတစ်တွေမိုးကားတွေစောင်တွေအဝိစတွေသွားပြီးတော့ဖွက်ပြီးတော့ချထားတဲ့နီးပေါ့ဗျာနော်ဆိုတော့အဲ့လိုနီးအားဖြင့်ရန်သူကမထင်မှတ်ဖဲနဲ့သူရဟရင်ပန်ကာဒလက်တွေကိုနော်သွားပြီးတော့ထိလို့ရှင်ရဟရင်ပြတ်ကြမယ်ပြတ်ကြရင်ရဟရင်ပြတ်ကြတယ်လို့စက်ခွေးတွေလည်းသိမယ်ဒါကျွန်တော်တို့သီးစားလို့ရတယ်နောက်တနည်းကသူတို့ကလေမြန်နဲ့ဘုံကျဲဖို့လာမယ်နော်ဂျက်လေနဲ့အဲ့လိုနီးကိုတောင်မှာနော်ကျွန်တော်တို့ဆီးရီးယားတို့နော်နပါလက်စတိုင်းတို့ဒေသတွေမှာသူတို့ဘာလုပ်လဲဆိုတော့ရဟရင်အဲ့ဒီလေမြန်နဲ့လာတဲ့ဘုံကျဲတဲ့ဟာတွေကိုဒီလိုမီးဘုံပြန်သသိလေးတွေကိုတပြိုင်နဲ့လွတ်တင်ပလိုက်တာလွတ်တင်ပလိုက်တော့အန်နီဟောင်းပေါ့နော်ဆိုတော့ဟိုကောင်ကလည်းလာတာအမြန်နဲ့လာတာပဲကိုကလည်းကောင်းကင်ဘုံမှာဒါတွေကိုအများကြီးတင်ထားတယ်တင်ထားတဲ့အခါကျတော့ဘာဖြစ်လဲဆိုတော့မြင်ကွင်းမရှင်းဘူးမြင်ကွင်းမရှင်းတော့သူတို့ပြတ်ကြဖို့လိုတယ်လေမြန်ဆိုတာကအတိတ်ဆောက်လို့မခံဘူးဆိုတော့ဒါကိုကကျွန်တော်တို့စဉ်းစားလို့ရမယ်အိမ်တွင်းလုတ်တဲ့နီးတွေပါအဖိုးနဲ့ဝင်ပါနီးတွေပါတကယ်လို့စမ်းသပ်ကြည့်လို့နော်90ရာခိုင်နှုန်းလောက်ထိရောက်တယ်ဆိုရင်တော့သုံးပြောပါတယ်နော်ဆိုတော့ဒါလေးကိုကျွန်တော်တင်ပြခြင်းပါတယ်နော်ဆိုတော့အဲ့လိုနီးတွေကိုကျွန်တော်တို့စမ်းသပ်ကြည့်လို့အောင်မြင်ပြီဆိုရင်ရန်သူရဲ့လေချောင်းကိုကျွန်တော်တို့ထိလို့ရမယ်တစ်ဖက်မှာလေနော်ကျွန်တော်တို့တွေအခုရန်သူရဲ့လေရင်ကွင်းတွေကလေရင်တက်လို့မရအောင်နော်ပြေးလန့်နေဖြတ်တာတို့နော်လေရင်ကွင်းတွေစီးတာတို့ဒါမျိုးတွေကအချိန်တိုင်းတာတစ်ခုကြာရင်ဖြစ်လာပါလိမ့်မယ်အဲ့ဒါသိကြပါတယ်ခြံတောင်စုပူကောင်းနေတဲ့ဟုတ်ကဲ့ဗျမှန်တယ်ဗျစမ်းကြည့်ဖို့လိုပါတယ်လောက်ကြည့်ပါဗျနော်ဖြစ်နိုင်ဗျအဲ့ခြံတောင်လိုဟာမျိုးပါဗျာကျွန်တော်တို့ဟိုဟာပေါ့ဟိုဘုံလိုဟာမျိုးပါထည့်ပေးလိုက်ရင်ဘုံမှာတစ်ခါတည်းကွဲတယ်ကျွန်တော်ဆွလို့ချင်တာလीနော်ဆိုတော့ခုနဟိုလေရင်ကွင်းတွေပါတယ်ပေါ့အချိန်တိုင်းတာတစ်ခုမှဖြစ်လာပါလိမ့်မယ်နောက်ရန်ကုန်နဲ့မန္တလေးတကယ်မြို့ကြီးနှစ်ခုပေါ့ဗျာနော်ဘယ်တော့မှမြို့ပြပျောက်ကြားတွေကသွေးအေးသွားမှာမဟုတ်ဘူးလှုပ်เสียရှိတာကိုလှုပ်နေတယ်သို့တော့ခြေတံလုံလုံနဲ့လှုပ်နေတဲ့အတွက်
နော်ချက်ချင်းတော့သိရမှာမဟုတ်ဘူးကျွန်တော်အမြဲတမ်းတင်ပြနေတယ်လို့ပဲနော်ကျွန်တော်အမြဲတမ်းတင်ပြနေတယ်လို့ပဲတခါတရံကြရင်တည်င်းဖြစ်က9မိနစ်လောက်ပဲကြာတယ်ဖတ်ရတာဒါပေမဲ့အဲ့ဒါအတွက်ကိုပြင်ဆင်ရတာဒီနော်ဟိုနှစ်ပတ်လဲကြာရင်ကြာတယ်တစ်လလဲကြာရင်ကြာတယ်တခါကျ3လလောက်လဲကြာရင်ကြာတယ်ဘာလို့စိတ်ရင်းပြင်ဆင်မှုဖြစ်တဲ့အတွက်ကိုရှင်သူတည်တိုက်ရမှာဖြစ်တယ်နော်ဆိုတော့ကျွန်တော်တို့အခုလောလောဆယ်ဒီမြန်မာပြည်ဒီအရှေ့တောင်ပိုင်းပေါ့နော်ကျွန်တော်တို့ကရင်ခွင်မှာတိုက်ပွဲတွေကပိုကျယ်ပြန့်လာပြီနော်ကိုပို့ပြီးတော့ကျယ်ပြန့်လာတဲ့အတွက်ဒီကရင်တော်လှန်ရေးသူရဲကောင်းတွေကျွန်တော်တို့ရဲ့ဂျေဇုရှင်တွေကျွန်တော်တို့မိဘပြည်သူတရက်လုံးကအထူးသဖြင့်ကျွန်တော်ဗမာတွေကိုပို့ပြီးနှိုးဆော်ကြပါတယ်ဗမာလူထုတရက်လုံးကနော်တကဘာလုံးမှာရှိတဲ့ဗမာတွေကောမြန်မာပြည်တွင်းကဗမာတွေကောအားလုံးပါပဲကျွန်တော်တိုင်းရင်းသားလူမျိုးပေါင်းစုံပါနော်ကျွန်တော်တို့ကရင်တော်လှန်ရေးသူရဲကောင်းတွေအတွက်ကိုဝိုင်းပြီးတော့ငွေအားလူအားလက်နက်အားနဲ့ကူညီပေးကြပါလို့ကျွန်တော်တင်ပြချင်ပါတယ်နောက်တစ်ခုကနော်အခုကျွန်တော်တို့တောင်ပိုင်းမှာအရှေ့တောင်ပိုင်းမှာတိုက်ပွဲတွေဖြစ်နေပြီဆိုတော့နော်တိုက်ပွဲတွေဖြစ်နေပြီဆိုတော့အဲ့ဒီဒေသမှာကလည်း PDF တွေရှိတယ် PDF ကျောင်းစစ်တွေရှိတယ်ဆိုတော့တချို့ဒေသတွေမှာခေါ်သွားပြီးတော့တူတိုက်ပွဲဝင်တယ်လို့ပြောတယ်ဆိုတော့တချို့ဒေသတွေမှာကြတော့နော်ဟိုလူကြီးတွေကပေါ့နော်လူငယ်တွေကိုချစ်တဲ့စိတ်စိုးရိမ်တဲ့စိတ်နဲ့ထားခဲ့တယ်ပေါ့နော်ဆိုတော့ကလေးတွေကအဲ့ဒါနဲ့သူတို့ပါပြရစီဆိုပြီးတော့အစာငတ်ခံဆန္ဒပြတယ်ဆိုတော့သတင်းတစ်ပုဒ်တောင်ကျွန်တော်တွေးလိုက်ရတယ်ဒါကဘာကိုပြတယ်လဲဆိုတော့ကျွန်တော်တို့ပြည်သူစစ်တွေအကုန်လုံးကလူမျိုးဘာသာမခွဲခြားပဲနဲ့အားလုံးကနော်သေဖို့လဲစင်သိရှိတယ်ရှင်စေခြင်းနဲ့ကိုလူကိုရှင်စေခြင်းနဲ့စိတ်ဓာတ်လည်းရှိတယ်တိတ်ချစ်ဖို့ကောင်းတဲ့သူရဲကောင်းစိတ်ဓာတ်တွေပါနော်ဒီလိုစိတ်ဓာတ်တွေကိုကြည်ခြင်းအဖြစ်နော်သေကြတယ်ကျွန်တော်တို့နိုင်ကိုနိုင်မှာဖြစ်တယ်ဆိုတော့ကျွန်တော်ဒီနေရာကနေကရင်ကောင်းဆောင်တွေကိုနော်ကရင်ကောင်းဆောင်တွေကိုကျွန်တော်တင်ပြချင်ပါတယ်ကလေးတွေကိုလူငယ်လေးတွေကိုလက်တွဲပြီးခေါ်သွားပေးပါနော်လက်တွဲပြီးတော့ခေါ်သွားပေးပါနော်ခေါ်သွားပေးမှသာလေသူတို့လည်းစိတ်ပြည့်လာမှာပါကျွန်တော်နားလည်ပါတယ်ကို့ကြီးပဲတိုက်လို့ရှိရင်တနာကြီးကြာနဲ့ပွဲသိမ့်မဲ့ပွဲကကလေးတွေပါလို့ရှိရင်တနာကြီးတဲ့နည်းနည်းစွန်းရင်စွန်းမယ်သဘောတရားပြောတာပါတော့တော်လဲသူတို့ကိုဒီလိုမျိုးတိုက်ရင်းနဲ့လက်တွေ့တင်သွားမှာဖြစ်ပါတယ်နော်ဆိုတော့ကျွန်တော်တို့ဟိုဒီစကိုင်းဒေသဘက်ကိုကြည့်ပါဗျနော်အဲ့မှာဆိုရင်ဒေသဆိုင်ကကွယ်တက်ဖွဲ့တွေလက်စွမ်းဆိုတော့ကျွန်တော်ခုနကအကြံဉာဏ်ပေးတယ်နော်ဟိုလေချောင်းကရဟရင်နေပါတယ်ကိုဒီမှာထပ်ပြီးတော့အကြံဉာဏ်ပေးတာရှိတယ်ဟိုကောက်ရိုးတို့ကျွတ်အိတ်တို့အဲ့ဒါတွေကိုလောက်တာတို့နော်ဒါတွေကပြည်သူတွေကဝိုင်းစင်းစားလာပေးတာပါနော်နောက်တစ်ခါကျတော့ဟိုခြံအောင်ပေါ့ခြံအောင်သွင်းရင်ကောင်းမယ်လို့အကြံဉာဏ်ပေးတာရှိတယ်တခါတိုက်လေရင်မူးတွေကိုတဲ့နော်မျက်လုံးတွေကိုလေစာနဲ့ထိုးပါလားတဲ့နော်ဒါမျိုးအကြံဉာဏ်ပေးလာတာရှိတယ်ဒါပြည်သူကိုယ်တိုင်ပူးပေါင်းပါဝင်နေတာဖြစ်ပါတယ်နော်ဆိုတော့တိတ်ချစ်ဖို့ကောင်းပါတယ်ဆိုတော့ဒီလိုအကြံဉာဏ်တွေကိုကျွန်တော်တို့ကြိုးစိုးပါတယ်နော်ကြိုးစိုးပါတယ်ဆိုတော့ဟုတ်ပါတယ်ဗျဆာလာအိတ်တို့ဂုံဒီအိတ်တို့ကျွတ်အိတ်တို့ကိုဆိုလဲကောင်းမယ်ထင်ပါတယ်ဆရာဟုတ်ပါပြီဆိုတော့ဟုတ်ကဲ့ဗျကျွန်တော်တို့ဒါကတော့ဗျနီလန်ပေါင်းစုံနဲ့ကျွန်တော်တို့တွေဉာဏ်ရှိသလိုအသုံးပြုတာပေါ့နော်ဉာဏ်ရှိသလိုအသုံးပြုတာပေါ့ဆာလာအိတ်ဂုံဒီအိတ်ကျွတ်အိတ်ခြံတောင်ကောက်ရိုးပေါ့ဗျာနော်အဲ့ဒီဟာတွေအကုန်လုံးဒါတွေကိုကျွန်တော်တို့ရန်သူကရဟရင်ဆင်းလို့ရမယ်မြေပြင်အနေထားမျိုးတွေမှာနော်ဆိုတော့မြေပြင်အနေထားမျိုးတွေမှာကျွန်တော်တို့တွေချထားခြင်းဖွက်ပြီးတော့ထားခြင်းအဖြစ်နော်အဲ့ဒါတွေလုံးပဲဆိုရင်တော့သိကောင်းပါမယ်ဆိုတာကိုကျွန်တော်တင်ပြလိုပါတယ်နော်ဆိုတော့ကျွန်တော်တို့အခုဗျာစစ်ခွေးရဲခွေးတွေကောက်ရိုးပုံဆောင်ခွေးတွေကတို့ဘဝကတော်တော်ကိုသနာဖို့လဲကောင်းတယ်ယွန်ဖို့လဲကောင်းတယ်အောက်တန်းလဲကြာနော်အောက်တန်းလဲကြာတော်တော်ကိုအောက်တန်းကြာတာဗျဟုတ်လားအခုကသူတို့ကဘာလုပ်လဲဆိုပြည်သူကိုတတ်နေတာနော်ပြည်သူကိုလိုက်ပြီးတော့နှိပ်စက်နေတာနော်အဲ့ဒါကိုဒီကောင်တွေကပျော်ပျော်ကြီးလုပ်နေတာဒီကောင်တွေရဲ့တောက်ဆင်ရပါလေအခုကမိုင်ဒဲလ်တာဝါကိုစောင့်နေတောက်ဆင်ပဲရှိတော့တယ်နော်သူတို့ဒီပြည်သူကိုတတ်မယ်နော်သူတို့ရဲ့ပထွေးမင်းအောင်လှိုင်ရဲ့စီးပွားရေးလုပ်ငန်းကိုအသက်ပေးပြီးကောက်ွက်မယ်တောက်သုံးမကြတဲ့ခွေးပစုံနေနော်တကယ်ကိုတောက်သုံးမကြတဲ့ခွေးပစုံနေတကယ်ကိုပြောတာဗျသလားလုံးဝကိုဒီလိုကောင်းနေဗျအရင်ကဗျကျွန်တော်တို့
2015အရှိပိုင်းအထိနော်ပြည်သူကနော်တချို့ပေါ့နော်ထင်ခဲ့တာကဘာလဲဆိုတော့အထက်ပိုင်းခေါင်းဆောင်ပိုင်းပေါ့နော်အာဏာရင်မှုတဲ့ကောင်လောက်ပဲဟိုစိတ်ဓာတ်တွေကချစားပြက်စီးနေပြီးတော့အာဏာရှင်စိတ်ဓာတ်လို့ထင်တာဘယ်ဟုတ်မလဲဗျ2017မှာတပ်တွေပြလိုက်တယ်ဒီပုတ်ထဲကဒီဘဲကြီးပဲဗျနော်အကုန်လုံးအောက်ခြေစစ်ခွေးနင်းပြအစတောက်စိတ်ဓာတ်ကသုံးစားလို့မရအောက်တန်းအရန်ကြတနက်လေးကင်နာနဲ့ပြီးသူကိုလုံးဝကိုတနက်ပြောင်းလှဲ့နှိပ်စက်ပါရိုက်ကော်စဲဒီကောင်တွေအလဲရောက်ပါမကြဘူးရောက်ပါနော်ပြည်သူအချို့ကကျွန်တော်အခုပဲမေးလာပါတယ် ICC အကြောင်းပြောပြပါတဲ့ဆိုတော့ပထမဆုံးပြနော် ICC နဲ့ ICJ ပေါ့နှစ်ခုရှိတယ် ICJ ဆိုတာကတော့အပြည်ပြည်ဆိုင်ရာတရားရုံးလို့ခေါ်ပါတယ်ဆိုတော့အပြည်ပြည်ဆိုင်ရာတရားရုံးကဘယ်လိုပြဿနာတွေကိုဖြေရှင်းရလဲဆိုတော့နိုင်ငံအချင်းချင်းဖြစ်တဲ့ပြဿနာတွေကိုဖြေရှင်းရတယ်ဒါကြောင့်မလို့အမေစုလက်ထက်မှာနော်ဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုတရားစွဲတယ်ဘာကြောင့်လဲဆိုတော့ ICJ မှာအပြည်ပြည်ဆိုင်ရာတရားရုံးလို့ခေါ်ပါတယ်နိုင်ငံချင်းချင်းဖြစ်တဲ့ပြဿနာကိုပဲစွဲလို့ရတယ်လို့နိုင်ငံတနိုင်ငံကနောက်နိုင်ငံတနိုင်ငံကိုပဲတရားစွဲလို့ရတယ်နော်ဒါ ICJ ရဲ့သဘော ICJ နဲ့ ICC နဲ့အနှစ်သာရမတူဘူးဆိုတော့နိုင်ငံကိုစွဲတာဖြစ်တယ်နော်တွေ့လိုက်မှာပေါ့ပြည်သူတွေနော်ဥရောပမှာ The Hague မှာသွားပြီးတော့နော်အမှုရင်ဆိုင်တာတွေပါတယ်ဆိုတော့ဟုတ်ကဲ့ကျွန်တော်ဆက်ပြီးတော့ပြောပြပါမယ်နော်မဲဆောက်ကိုဒုက္ခသည်တွေရောက်နေပြီဟုတ်ကဲ့ဗျကျွန်တော်တို့အခု current data မှာကျွန်တော်တို့ရဲ့ဂျေစုရှင်နေနော်ကျွန်တော်တို့ရဲ့တကယ်ကိုဂျေစုရှင်နေပါ KNU နော်တပ်မဟာဘောင်းစုံပေါ့နော် KNL ကတပ်မဟာဘောင်းစုံကကျွန်တော်တို့မြန်မာပြည်တွင်းကအထူးသဖြင့်ဗမာတွေပါဗျနော်အမှ NUG တို့ NLD တို့ပြေးသွားတဲ့နော်တော့ခိုလုံတဲ့လူတွေလည်းအများကြီးပဲနောက်ကျွန်တော်တို့စစ်ပညာတွေသွားတင်တယ်သူတို့တွေကတကယ်တော့ NCA ထိုးထားတယ်ဗျမကူညီရတယ်တော့အနစ်နာခံပြီးတော့ကူညီတဲ့အတွက်ရန်သူစစ်ခွေးတွေကအခုလာပြီးတော့သာလွန်အင်အားနဲ့ထိုးစစ်ဆင်တဲ့အခါမှာပြည်သူတွေအခုဒုက္ခရောက်ရတယ်အဲ့ဒီမင်းအောင်လှိုင်ရဲ့ဒုမနာသားခွေးတရောင်စားနော်ဒုမနာသားခွေးပစုံတွေကောက်ရိုးပုံဆောက်ခွေးတွေကပြည်သူကိုပဲတတ်ရဲတယ်လက်နဲ့ကင်ထားရင်ဒီကောင်တွေမလုပ်ရဲဘူးအဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ KNU KNL KNDO ကသူရဲကောင်းနေနော် PDF တွေကိုသူတို့ကမထိရဲတော့ရွာတွေကိုမိရှို့တယ်ပြည်သူတွေကိုတတ်တယ်ဒါကြောင့်မလို့အခုစစ်ဘေးရှောင်တွေအများကြီးပဲဟိုဘက်ကန်းကိုရောက်နေကြပါတယ်ဆိုတော့ပြည်သူတွေများဝိုင်းကူပေးကြပါဗျာနော်ကျွန်တော်တောင်းပန်ပါတယ်အကူကြီးတောင်းပါတယ်ကျွန်တော်တို့ရဲ့ပြည်သူတွေပါအထူးသဖြင့်ရန်ကုန်နဲ့မန္တလေးကပြည်သူတွေပို့ပြီးတော့တာဝန်ကြီးတယ်တာဝန်ရှိတယ်လို့နော်ကျွန်တော်အနေနဲ့တင်ပြချင်ပါတယ်ကူညီပေးကြပါဗျနော်ကူညီပေးကြပါနော်ဆိုတော့တကယ်လို့နော်အဲ့ဘက်က KNU KNLA နောက်စစ်ဘေးရှောင်တွေကူညီခြင်းနဲ့ဆိုရင်ကျွန်တော်ကိုလည်းလာပြီးတော့ဆက်သွယ်လို့ရပါတယ်နော် KNU ကိုကူညီရန် KNDO ကိုကူညီရန်ကရင်စစ်ဘေးရှောင်ကိုကူညီရန်ဆိုပြီးတော့နော်စာသားလေးထည့်ပြီးတော့ကျွန်တော်ကိုဆက်သွယ်ပါနော်ကျွန်တော်ကတစ်စစ်ပြန်ပြီးတော့ကူညီပေးပါမယ်နောက်အဲ့မှာသက်ဆိုင်ရာဒေသအသီးသီးမှာလည်းကျွန်တော်တို့တကယ်ပေါ့နော်ကို့အစိုးရဘက်က NUG ဘက်ကဖြစ်မယ် KNU ဘက်ကဖြစ်မယ် KNDO ဘက်ကဖြစ်မယ် PDF ကဖြစ်မယ်ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေဖြစ်မယ်သူတို့တွေအလူခံရင်လည်းသွားလှူပေးပါနော်အဲ့ဒါလေးကိုကျွန်တော်တင်ပြချင်ပါတယ်ကျွန်တော်တို့သသားတယ်ပါဗျာကျွန်တော်တို့ကရင်ဆိုတာကကျွန်တော်တို့နှစ်ထပ်ကွမ်သုံးထပ်ကွမ်ကျေးဇူးရှင်တွေပါနော်88တုန်းကလေနော်ကျွန်တော်တို့ကိုပထမဆုံးလက်ခံခဲ့တာပါနော် ABSDF ဆိုတာလည်းအဲ့ဒီဒေသမှာကျွန်တော်တို့တရေတီခဲ့တာတော်လိုင်းတောက်လျှောက်ကလည်းကရင်ဒေသမှာကျွန်တော်တို့ကြီးပြင်းခဲ့ရတာပတ်ဖွားခဲ့ရတာတော်လိုင်းသူရဲကောင်ရှေ့ဆက်ကကျွန်တော်တို့ကရင်ဒေသကိုလူအားလက်နက်အားငွေအားနဲ့အလုံးရင်ဝိုင်းကူဖို့လိုတယ်အဲ့လိုကူနိုင်ပြီဆိုရင်ကျွန်တော်တို့ဘက်ကဖထီးတွေကဖထိုတွေက
ရန်ကုန်ကိုတက်သိမ်းလို့ရတယ်တရားဝင်ကြီးညာထားတယ်နော်ဖရိုတယောက်ကြီးညာထားတယ်ကျွန်တော်နာမည်တော့မပြောဘူးလက်နဲ့အပြည့်စုံသာတက်ဆင်ပေးရန်ကုန်တက်သိမ်းလို့ရတယ်ဆိုတော့ဒါလေးကပြည်သူတွေကိုကျွန်တော်နော်ကျွန်တော်တင်ပြခြင်းတယ်ပဲခူးဆိုင်ကိုင်းတောင်ပိုင်းရက်ကွက်ကအုပ်ချုပ်ရေးမှုတော်တော်ဆိုးတယ်ဟုတ်ကဲ့ဗျအဲ့ဒီအောက်ခြေအုပ်ချုပ်ရေးမှုတွေကိုကျွန်တော်တို့ဒေသဆိုင်ရာနော်ကာကွယ်ရေးတပ်ဖွဲ့တွေပြည်သူတွေလူလူအင်အားနဲ့ရှင်းပါဗျနော်လူတို့ကညီအကုန်လုံးလို့ရတယ်လူတို့အင်အားနဲ့ရှင်းလို့ရတယ်ရှင်းပါဗျနော်နောက်တစ်ခုဗျလက်ထက်မှာဘာရှိလဲကျွန်တော်တို့ကဟိုလက်ထက်မှာမရောက်သေးတဲ့ rifle ကိုကျွန်တော်တို့ကမမြုံကိုလက်ထက်မှာရှိတာဂျင်ကလိဖြစ်မယ်ဒူးလေးဖြစ်မယ်လေးခွဖြစ်မယ်ဒါမှမဟုတ်မီးချင်းတဲ့ဓာတ်စီဖြစ်မယ်ကျွန်တော်တို့ညံကိုလွှာသုံးပြီးတော့လှုပ်လို့ရတာလှုပ်ထားမယ်ပြီးခဲ့တဲ့ရက်ကမြန်မာပြည်အလဲပိုင်းမှာရေနံချက်စက်ယုံမှာနော်စစ်ခွေးတွေရဲ့ရေနံတိုးလောင်ကန်တွေမီးလောင်သွားတယ်ဒီကောင်တွေကစစ်ခွေးတွေကဘလို့ဆွဆွဲလဲဆိုတော့အကြမ်းဖက်သမားတွေလာလုပ်တယ်ပေါ့နော်ဟုတ်ပါတယ်ဗျအမဲလိုက်ရမှာပါအကြမ်းဖက်သမားတွေလာလုပ်တယ်ဆိုပြီးတော့သူတို့ကပြောတယ်ဆိုတော့ဘလို့ဖြစ်လဲဆိုတော့အဲ့ဒီမှာသူတို့ရဲ့ရေနံလောင်ကန်နေမိလောင်သွားတာဂါလန်မောင်းများစွာတိတ်စိတ်နှောက်ဖို့ကောင်းတယ်ဘလို့နည်းနဲ့လောက်လိုက်လေမီးကိုပဲတုံချလိုက်တယ်ဆိုတော့ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကနော်ကိုယ့်လက်ထက်မှာရှိတဲ့ဟာနဲ့ကိုယ့်ဘာကိုတာဝန်ကျေဖို့ပဲလိုပါတယ်နော်ဆိုတော့အခုကချင်ဒေသကိုစစ်ခွေးတွေသွားတယ်ခွေးတွေဝတ်တွေတည်တယ်ကိုကန်ဒေသကိုသွားတယ်ခွေးတွေဝတ်တွေတည်တယ်ကရနီဒေသကိုသွားတယ်ခွေးတွေဝတ်တွေတည်တယ်ချင်းဒေသသွားတယ်ခွေးတွေဝတ်တွေတည်တယ်စကိုင်းသွားတယ်မကွေးသွားတယ်ခွေးတွေဝတ်တွေတည်တယ်အခုကရင်ဒေသကိုသွားတယ်ခွေးတွေဝတ်တွေတည်တယ်ခွေးပြေးဝတ်ပြေးရတယ်ကျွန်တော်တွေ့လိုက်ပါတယ်ဓာတ်ပုံဒီစစ်ခွေးတက်ရင်မှုဆိုတဲ့ကောင်နော်တက်ရင်မှုဆိုတဲ့ကောင်ခွေးသေးဝတ်သေးပြီးပုတ်ပွားနေအလောင်းတောင်လာမကောက်ဘူးနော်အလောင်းတောင်လာမကောက်ဘူးတော်ရှိမှာအလောက်တိအောင်ပြက်စီးနေပြီအလံဖြူလေးကင်ပြီးတော့ကျွန်တော်တို့လက်နဲ့ချရင်မပြစ်ဘူးမလားဆိုပြီးတော့ခွေးသားတွေဟမ်ငါတို့ဖာတီတွေဖတိုတွေကျတော့မင်းတို့ကြောက်လိုက်တာဟမ်ငါတို့ PDF တွေ LDF တွေတနက်ကင်တော့မင်းတို့ကြောက်လိုက်တာခွေးသားတွေတကယ်ကိုခွေးသားတွေငါတို့ကနိုင်ကိုနိုင်မှာဟုတ်တယ်ဗျကျွန်တော်တို့အောင်ကိုအောင်မှာခရိုနီတွေဟုတ်တယ်ခရိုနီတွေလည်းအမဲလိုက်ရမယ်အဲ့ဒီခရိုနီတွေဒီစစ်ခွေးတွေကိုထောက်ပံ့နေတယ်ကူညီနေတယ်သေးကြရင်ကျွန်တော်သတင်းပေးပါဗျနော်အမဲလိုက်ရမယ်ပြည်သူတွေလည်းသူတို့ကိုကျွန်တော်တို့အမဲလိုက်ရမယ်ကျွန်တော်တို့စစ်ခွေးတွေရဲ့စီးပွားရေးဓာတ်တိုင်တွေနော်ကျွန်တော်တို့ချိန်မောရမယ်ဇော်မဲလုံးကပြောတယ်တဲ့သူတို့ရဲ့စစ်သားမဟုတ်ဘူးခွေးမသားဇော်မဲလုံးမင်းတို့ကောင်တွေဘယ်တော့မှများကွာမင်းတို့ကောင်တွေအဖမ်းခံပြီးအသက်သေပြီဆိုလို့ရှိရင်ဘယ်တော့မှဝင်ခံလို့လေမင်းတို့ကရောဘယ်တော့မှအမှန်ပြောလို့လေမိုက်တွင်းနဲ့တယ်မိုက်လုံးကြီးတယ်ဆိုတာအခုအောက်ခြေမှာအယောကရမလားဆိုပြီးအမိတန်နေတဲ့စစ်ခွေးတွေပဲမီတာကအတင်းလိုက်တောင်းနေတယ်မီတာကအတင်းလိုက်တောင်းနေတယ်ဆိုတာကကျွန်တော်တို့ကြားတယ်ဆိုတော့ကျွန်တော်တို့ကချောရမှာပေါ့ဗျာနော်အမဲလိုက်ရမှာပေါ့ဆိုတော့ပထမဆုံးကဗျာခုနလိုပေါ့တောက်ကလာနော်တောက်ကလာမှာခုနဒေဝတဟလန်73ရက်ကွက်ကကောင်းမတိုင်နာကနော်အဲ့ဒီကိုရဆိုင်အတုပ်ဆိုင်ထမင်းဆိုင်အဲ့လိုဟာမျိုးတွေရှိသလားကြည့်ရမယ်ဒီကောင်တွေကရန်သူရဲ့မြုပ်ကန်နော်ရန်သူရဲ့မြုပ်ကောင်ဒါကြောင့်မလို့ဒီလိုကောင်မျိုးတွေကျွန်တော်တို့ကရှာပြီးရှင်းရမယ်ပြီးရင်နော်ခုနကမီတာအတင်းလိုက်ကောက်တဲ့စစ်ခွေးတွေရဲခွေးတွေကျွန်တော်တို့မှာဘာရှိလဲကျွန်တော်တို့ရှိတာပဲရှင်းမယ်ရန်ကုန်မြို့ကြီးငြိမ်သက်သွားပါပြီဆိုပြီးတော့ကြေညာချင်နေတာကမင်းအောင်လိုက်လို့တို့ကလက်ခမောက်ခက်ချင်နေတာ
Bedoma Ochoe, Mayazia. Pili Jolly. Me on I know. No, Quimadari. Tulu, Quiver what they did, Quibia what be beer, Cajar, Balu, Yeria Chiri. No? Yeria Chiri. Who Damasate in time came a she on Piabo, no? Watch it. I Quimada me online. Me me be ali here, now Biome. May you alarm us on a develop you, Dini. Dila. Joe Dini, eh? DJ Mino Goni, can't go Doric, Dala. Can't go Doric, Mino. Eddie Damasate name is Oraga. John Nelly Tim Judge. Araga, John Miba, John Heavy name me, no? Chani ain't Namashi. No, John Meso e Taiwani, a good lashy. Damasate, Puetare, Neadi. Era General Chani who. Tangua, she says shit. A year of Unji Kama. Damasate, Pueblo Subio, Tanane Tabio, Dilola Tabio. Think like that. George Iramabi. My Yana. Eddie Chainonga came out there. Do Bomunji Sama, she did it. No? Now, women, Bomuji Sama, she did it. Agony. Thank God, Allah. General Chaniari. General Rabari cited the Pierre cited. And a General Bibariga. General Paviniga. We in Chami Saibuara, General Wadana Bare. Pacing you in Erima. Chinese Isame Surahabu. Sick Queria. Eddie Damasatinega at a General Haribu. Thank God. Mohin late. Mohin up Yadigan, Polo Bezari Pionia. General Digahari, Chila Mujiro, the Casa de Miapo Bilu, Nene Chila. No? Po Bill Chila. Mohin up ya, Polo Bezabia. Digabia, a same machine. General Digan Namen on Tema Piojin, Bala. And now, Naya then sign him Yala. How can you know the Ribia Jesu? No? Ain't other sign up the video, and not Tebiatanali. Okay, yeah. Thank you, ba. Okay, ba, yeah. Okay, yeah. Okay, yeah. Okay, yeah. Now the coup. Now, Guna, Nadam, Tamenzani. So, Daga, the Banga Balesoro, the gay goo. No? Piduga, Pidugo, Kuni Jene. The gay say the na shide. No? Piduri, the choke, Lodale shide. Now the Chuajaro. Now the Chuajaro Balesoro. Sick query baga. And then she left the look at high, she. So, Pidurega, a goo. Sawini Jelly. Jelare Kajaro, Aripoma, Mudi Bidobia. Digauniga, Sequerica, Pia Lodaga, Nabaya, Dala, Nabaya. Below Loda Lesoro. Toroga, Tapagabia, Sawini Jadela Pidurego, Toroga, Nenevo. The Zebobone Yambiro, no? Aripongzamione Lobido. Toroga, see you Mujuzara, no? See you Mujuzara to buy. Not to bang up Balesoro. General Debiajaman. General Tola Ejiga. No? Nangadagama Chikeraga. No, Pieter Tola Epibi. Russia Tola Epibi. The gay, a tingia Tola Eji. No? A day in Naga. No? La Lethal of Yoma. General Tinzabi Biolaga. La Lethal. Balo La Lethal of Biolesoro. Generate a sa a. Generate a bite machine, a sa a nga. General commanding a biora, no? La leave it. So, General Biduri, no? Kabab Biduri. Eddie Kabab Biduriga. The Gego. Waba Pinta Dola Yeru, no? Russia Dola Yeru, Chile, come on. Biduria the Angala. Nellare Kajaro, Babileso, a chema. You know, a joke the yard job,
ကြောက်တရားနဲ့ဖိနှိပ်ထားလို့တပ်ဖြတ်ထားလို့ငုတ်ခံခဲ့ရတဲ့ပြည်သူတွေကနော်ပြည်သူတွေကအဲ့ဒီအချိန်မှာသူတို့ရဲ့သားသမီးတွေသူတို့ရဲ့မိသားစုတွေသူတို့ကိုယ်တိုင်ငတ်လာတဲ့အခါကျတော့အာနာရှင်ကိုနော်အသက်ကိုမငဲ့ပဲနဲ့တော်လန်ကြတာအဲ့လိုတော်လန်ကြတဲ့အခါကျတော့အာနာရှင်တွေပြုတ်ကြတယ်အဲ့ဒီအချိန်မှာလူလူအရေးတော်ပုံကြီးတွေဆိုတာအဲ့ဒါနောက်ဆုံးအဲ့ဒါပဲ triggering point နော်ဆိုတော့အဲ့လိုနီးပြီးရှိတော့အဲ့ဒါကိုသူတို့ကြောက်လို့လည်းဖြစ်နိုင်တယ်တစ်ဖက်ကဒါကျွန်တော်စဉ်းစားကြည့်တာနှစ်ပိုင်းပေါ့နော်ဆိုတော့ကိုကဗျာတကယ်လို့စေတနာနဲ့တကယ်လို့တဲ့ပြည်သူတွေဆိုရင်တော့ကျွန်တော်လေးစားတယ်တော့တစ်ဖက်ကလည်းနော်ဒီကောင်တွေကခိုးထားဝက်ထားနော်ရေရှည်လဲခိုးခြင်းအာနာကိုလဲဆက်ပြီးတော့ယူခြင်းတဲ့ခါကြတော့နော်တစ်ဖက်ကအဲ့လိုမျိုးပါဗျာငါးတန်ဆိုင်လေးတွေနော်ဟိုနည်းနည်းလေးအဖွင့်ပြပြီးတော့သူတို့ရှုံးရဘာမှမရှိဘူးလေနော်လောက်တာလေဖြစ်ကောင်းဖြစ်နိုင်တယ်အဲ့နှစ်ပိုင်းတော့ရှိတယ်နော်မာလာဂျပတ်သမားတွေအလိုမရှိမှန်တယ်ဗျစစ်ခွေးဂျပတ်သမားတွေအလိုမရှိနောက်တစ်ခုကျွန်တော်ပြောမယ်ခုနက ICJ နဲ့ ICC ကြောင်းပြောနေနေကျွန်တော်ဟိုဟာနည်းနည်းလေးဟိုစကားလမ်းကြောင်းလွဲသွားတယ်နော် ICJ ဆိုတာကနော်ဖုန်ကြီးအတူတွေနဲ့ဘာသာရေးထီကိုးတွေဖန်တီးဖို့လုပ်နေဟုတ်ကဲ့ဗျနော်ကျွန်တော်ပြန်ပြီးသတိပေးပါနော်ကျွန်တော်အခု ICJ နဲ့ ICC အကြောင်းပြောပြီးအဲ့ဖုန်ကြီးအတူတွေအကြောင်းကျွန်တော်ပြောမယ်ဆိုတော့ ICJ ဆိုတာကနော်နိုင်ငံချင်းချင်းတရားရင်ဆိုင်တဲ့အခါမှာလောက်ရတဲ့ဟာဖြစ်တယ်ဆိုတော့နော်အပြည်ပြည်ဆိုင်ရာတရားရုံးပေါ့နော်အဲ့လိုမျိုးခေါ်တယ် ICJ ဆိုတာက sorry နော် ICC ဆိုတာကအပြည်ပြည်ဆိုင်ရာရာဇဝတ်တရားရုံးလို့ခေါ်တယ်မတူဘူးဗျာနော်ဆိုတော့အပြည်ပြည်ဆိုင်ရာရာဇဝတ်တရားရုံးက ICC ဆိုတော့အင်္ဂလိပ်လို့ဆိုရင်တော့ဆို International Criminal Court ပေါ့ဗျာနော် ICC လို့ခေါ်တယ်ဟို ICJ ကကြတော့ International Court of Justice လို့ခေါ်တယ်နော် ICJ လို့ခေါ်တယ်ဆိုတော့မတူဘူးဗျဆိုတော့ okay ICJ ဒီနိုင်ငံအချင်းချင်းဖြစ်တဲ့ပြဿနာကိုရှင်းတာ ICC ဒီနိုင်ငံတကာမှာရှိတဲ့ရာဇဝတ်သားအထူးသဖြင့်စစ်ရာဇဝတ်သားလူမျိုးသုံးတက်တဲ့ဟာတွေအဲ့ဒါမျိုးတွေကိုတရားစွဲဆိုတဲ့နေရာကို ICC လို့ခေါ်တယ်နော် ICC လို့ခေါ်တယ်အပြည်ပြည်ဆိုင်ရာရာဇဝတ်တရားရုံးနော်အဲ့ဒါကဘယ်မှာအခြေပြုလဲစခဲ့လဲဆိုတော့ကျွန်တော်တို့ရောမမှာပေါ့နော်အဲ့ဒါကြောင့်မလို့တို့ကအဲ့ဒီမှာ Rome Statute ဆိုတာရှိတယ်ရောမသဘောတူစာချုပ်လို့ခေါ်မှာပေါ့နော်ပြဋ္ဌာန်းချက်လို့ခေါ်မှာပေါ့ Rome Statute ဆိုတာရှိတယ်အဲ့ကြောင့်မှအချက်လက်တွေအများကြီးရှိတယ်ပေါ့ဗျာထားပါတော့နော်ဒါနိုင်ငံတကာဥပဒေအရာကြီးပေါ့ဆိုတော့ဒီလောကနော်ဟိုအာဂျင်တီးနားမှာပေါ့နော်မင်းအောင်လိုင်းကိုတရားစွဲတယ်ဘာညာပေါ့ကျွန်တော်တွေးလိုက်တယ်ဆိုတော့ပြည်သူတွေလည်းဝမ်းသာတယ်ကျွန်တော်တို့ကရန်သူတွေနော်ခွေးသေးဝက်သေးသေးပြီးတော့ခွေးပြေးဝက်ပြေးပြေးရမယ်ရန်သူကြဆုံးမဲ့ဘယ်လှုပ်ဆောင်ချက်မစိုးကျိုးစိုးတယ်တော့ကျွန်တော်တို့ကအဓိကကျွန်တော်တင်ပြချင်တာကိုညစ်အားကိုသုံးရမှာပါနော်ကိုညစ်အားကိုသုံးရမှာပါဆိုတဲ့အခါကျတော့ ICC လဲသူလုံမယ်ဆိုလို့ရှိရင်ကျွန်တော်တို့မြန်မာပြည်ကတရားရုံးနေမြင်မှုတယ်မလားမြန်မာပြည်ကတရားရုံးနေရာဇဝတ်မှုတစ်ခုဖြစ်ပြီဒါမှမဟုတ်ရှင်တရားမမှုတစ်ခုဖြစ်ပြီဆိုလို့ရှိရင်ဘယ်လောက်ကြာလဲဗျအခုကြည့်နေတဲ့ထဲမှာရှင်းနေဒီဘာတွေလဲပါရင်လဲပါမှာပေါ့နော်ဘယ်လောက်ကြာလဲဗျမြန်မာပြည်ကဗျာရာဇဝတ်မှုတစ်ခုဖြစ်ပြီဆိုရင်ဗျာပုံမှန်အားဖြင့်တရားမမှုတစ်ခုဖြစ်ဆိုရင်ဘယ်လောက်ကြာလဲနော်တော်တော်ကြာတာဗျနော်တော်တော်ကြာတယ်ဆိုတော့ထိုနည်းတူစွာပဲနော်ကျွန်တော်တို့က ICC ကိုအားကိုးပြီးတော့နော် ICC ကိုအားကိုးပြီးတော့သွားပြီးတော့ကျွန်တော်တို့ကမျောလင့်ချက်တွေအများကြီးထားလို့မရဘူး။ तू ကတော့လုတ်ဆရာရှိတာတော့လုတ်နိုင်မှာမလုတ်ဘူးမဟုတ်ဘူးနော်။ဒါပေမဲ့နိုင်ငံတကာရဲ့ဗျူရိုကရေစီရန်တရားကြီးကနည်းနည်းလေးနှေးတယ်ကြားတယ်ဆိုတော့အဲ့ဒါတစ်ပိုင်းပေါ့ဗျာနော်။နောက်တစ်ပိုင်းကဗျာကျွန်တော်တို့မြန်မာပြည်မှာဒီလောက်သိနေတယ်
The law, Luther Mune Zubogu, no? Or Nani Laujare, how dare? No, Yamama Diama to Boot Hudamo, Yazamut Kubian, Nani Laujare, no? Mia Shella Jai in the net, Hobibia, and Mio case for Mutibi Chetter. Adobia, Nangaga, Muginia, Yazumugins of Laujam, Twaji. No? Twaji. Now the Chabia, General Life Mabiolo Mogone, got that chat to show the sheet, General Joe. So, Dadi, Naganaga Pia, Naganaga Tona Chaya. ICC ga, Tia Sueresura, County. Togo, Generoga, Generoa, Ara you, Dwabido, Agoni Lumia. You might be your Pong Anilumia. So, Dalego Jonatiniani, Dilim Timjajan. No? So, Dariga, now can't let you to see it, Jonatinia Maroma Bio. No? So, can't let you to see it to her. Taco loaded come, Generoga, go out to go with Louis. Not go up, General Gunas, a Gagu Pialomas, Gino Zai, ya. No? Crimes against humanity, she, ya. Ethnic cleanses were she, ya. No? Ludamune Buzo, Julon Epimu, no? Lusula, Biolite, Pimu, no, see Yazemu. No, not a Gajaro, Lumio Pabia, Tapiamu. Crimea, Miaji Bebia. No, Sequari, cases at Julonara, Gumamo. Tangoa, Chausa Nakune Krega, Ne Willata Krea Julonara. No, Ne Willata Krea Julonara, so Akuche di Biomini. So Newe is like that, not say Lueno. Now, Tausha, so Mount Danshui, Kenya, a good mail line mobia, no? Mail line mo. Solo Janabia. Tigone Dana Lumurebo, Julona. Pidurebo Julona. Lunezurebo Julona, cases of ya. A human solution to do. Tatalo Miaji baby. Sorobia. No, Arari she. Arari she de Hagu, Nanganaga, a human so ye. No, are to be Surashi. No, responsibility to protect them. No, a man so in ya. A to be go. Lopala, Nanganaga. A to be lopo, Nanganaga, Biaquani. So, A to be the New York Dilu Kanje. ICC Suraga, New York Dilu Kanje. I the bomb you. I don't. The law, A to be not allowed change. ICC dog at the law change. So, go Losia Shida Guloame, Dabe. Solo General Biduri go out go by Shide. So the law that Bidurega and Tapido are good at Agaro. Go so yabo, no? And in Jizuraga, Lumio Bound Bawine. No, Anadi Bawe Mo. No, a Poesi Bawzolu. Young Gibido are good at it. Agora is the Ruri, Kalaga Nakwe and Ibio, Lona is one more. But about to the room, Yingene, Lona is one hour. American go young in it, General Bassam, no? Tola. That's how you see it. Arago, a mere so young, long nine mala. I don't know, my dead long nights one, Jerome Jana. No, not a good. American, no, England, no, ya. No, Teodobia. Not Guegani Bido. Not Guegani Bido. Kuni mala. Got a duty alone nights one. No. Allow Yain Jenabi. Generation of baby on Mamioling. Maguidiamo, Madia Mamuni, Yamu, Jadangane Girom, I mean, how dare? General Jabudemala. The Kalejai, a Pelataga, a Mudama, Talatati, my beauty, no? So, a digger Arabia. So, General, ICC delighted, or Bidurega, are dead. No, Miolena ga, Chesagina ga, Chachi be, Nanganaga will have your Pamela to the Bunza Mubo. Hello, Piano Gonabo. No, Dabi me. Let me boariga, allow you, you sing, no? So, General Adiga and Ugisia Miolena Garo, Arabia, Namatega, General American Ma, General Bassani, she, Dola Dantan, she, Arabu Ya, Lona Mala. Naman nigga, the Yodu, no? Russia, American, no? Duragiro, England, no?
ဘယ်နိုင်ငံရှိဖြစ်ဗျာတို့ရှိကနေပတ်စံချီလို့ရမလားဒါမှမဟုတ်လက်နဲ့ရမလားဗျာအဲ့နှစ်ခုလုံနိုင်ရင်ကျွန်တော်တို့ဒေါ်လာရေးအောင်ပြီဗျနော်ကျွန်တော်တို့ဒေါ်လာရေးမှာကလူအားရယ်ငွေအားရယ်လက်နက်အားရယ်လူတယ်လीနော်ဆိုတော့အခုကကျွန်တော်တို့ရှိမှာကလူအားရှိတယ်ဗျလူအားရှိတယ်နော်ငွေအားကတော့ဘီသူကထောက်ပံ့နေတာပေါ့လက်နက်ဆိုတာကပတ်စံရှိရင်လက်နက်ပဲဟုတ်တယ်ဟုတ်ဈေးကြီးပေးပြီးဝယ်လို့ရတယ်ဗျလက်နက်ပဲနော်ဆိုတော့ကခုနကပါကျွန်တော်တို့ဘီသူတွေနော်ကူတာလဲကူတာပေါ့တော့တကယ်ကိုနိုင်ငံတကာကနေလောက်လာကူညီဖို့လိုတယ်နော်လောက်လာကူညီနိုင်ဖို့လိုတယ်ကျွန်တော်တို့ဗျာဒေါ်လာရေးပြီးသွားလို့ရှိရင်ကျွန်တော်တို့ပြန်ဆက်မယ်ဆိုတော့အဲ့ဒါကခုနက ICJ နဲ့ ICC နဲ့ကွာခြားမှုဆိုတော့ ICJ ဖြစ်ဖြစ် ICC ဖြစ်ဖြစ်နော်ကြားတယ်ဗျကြားတယ်နော်ကြားတယ်ဆိုတော့ကျွန်တော်တို့ကအဲ့လောက်မစောင့်နိုင်ဆိုတော့စော်စရာရှိတာစော်ရမယ်ကစ်စရာရှိတာကစ်ရမယ်ဆိုတော့စစ်တောင်းမြစ်တရားကိုကူးလာရင်ဒီဘက်မှာပကိုးခွင်အဲ့ပကိုးခွင်ဆိုတာလေကရင်ခွင်ပဲဗျနော်ကရင်ခွင်ပကိုးဆိုတာရန်ကုန်နဲ့ကန့်တယ်နော်ဒီဘက်ကရင်ဒီခွင်နေပြည်တော်နဲ့ကန့်ဒီဘက်ချင်းစကိုင်းမကွေးဆိုလိုချင်တာကမြန်မာပြည်အနက်မှာနော်မြန်မာပြည်အနက်မှာစစ်ခွဲတွေသူတို့တက်ကကွန်ပေါင်းကနေထွက်လိုက်တာနဲ့ရှေ့တန်းစစ်မြေပြင်ဖြစ်နေဒီကောင်တွေလဲခွေးသေးဝက်သေးပြီးတော့ခွေးပြေးဝက်ပြေးနေတာအော်ခုနကကျွန်တော်လာပြီးတော့ဟုတ်ပြီဖုန်ကြီးအတုတွေကိစ္စဟုတ်ကဲ့ဗျအဲ့ဒါအရန်စိုးရင်ဖို့ကောင်းပါလေနော်အဲ့ဒီဖုန်ကြီးအတုတွေကိစ္စကဒီမြန်မာပြည်အထက်ပိုင်းမှာအနောက်မြောက်ပိုင်းမှာနော်အထူးသဖြင့်NUG ကာကွယ်ရေးက KNU KNL KNDO တို့ဘက်ကလက်နက်အများကူညီဖို့လူနေပါတယ်တဲ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့ပါဆိုတော့ NUG ကခေါင်းဆောင်တွေနော်ကျွန်တော်တို့ဒီဘက် KNU ဘက်နော်တို့လည်းလုံနေမယ်လို့ကျွန်တော်ယုံကြည်ပါတယ်လက်နက်အသေးအံလူနေပါတယ်တဲ့နော်အများကြီးဝိုင်းကူကြပါဆိုတော့ခုနကဘာသာရေးနဲ့ပတ်သက်ပြီးတော့တိုက်ခိုက်လာနိုင်စရာအကြောင်းရှိတယ်အထူးသဖြင့်တော့ဗျာနော်မြန်မာပြည်မှာလူအများစုကိုးကွယ်တဲ့ဗုဒ္ဓဘာသာကိုအသုံးချပြီးတော့လှုပ်လာနိုင်စရာရှိတယ်ဆိုတော့မြန်မာပြည်အနောက်မြောက်ပိုင်းစကိုင်းဘက်နော်အဲ့ဘက်မှာနော်သင်္ကန်းတွေလိုက်ဝယ်တယ်ဆိုတဲ့သတင်းကြားတယ်နော်ယောက်ျားလေးတွေဂရုံးအသက်တွေနဲ့ဆိုတာကိုကြားတယ်နောက်ရခိုင်ဒေသဘက်မှာလေနော်လူမျိုးရေးဘာသာရေးအထီးကယုံကိုမွေးဖို့ကြိုးစားတယ်ဆိုတဲ့သတင်းကြားတယ်ဆိုတော့ဒါသည်စစ်ခွေးတွေအထူးသဖြင့်ထောက်လန်းရေးပါဗျာနော်စစ်ခွေးခင်ညွန့်တို့ဒါတို့သုံးနေကြအကွက်တွေပဲဖြစ်တဲ့အတွက်ဒါဘီသူကကျွန်တော်တို့ဒီတစ်ချိန်မှာတော့လုံးဝကိုကျွန်တော်တို့တို့ရဲ့အကွက်ထဲကိုမဝင်သွားဘူးနော်အဲ့ဒါကိုကျွန်တော်တို့သတိရှိဖို့လိုပါတယ်နော်ဆိုတော့ဘီသူကအကုန်လုံးစော်ခြင်းတယ်ဗျဆိုတော့စော်ရမယ်နော်ကျွန်တော်တို့မြန်မာပြည်လွတ်လပ်ရေးအတွက်ပထမဆုံးလိုအပ်တာကမြန်မာတပီလုံးဓာန်ပေါက်ချက်တတ်ရမယ်မြန်မာတပီလုံးဓာန်ပေါက်နဲ့နော်စစ်ခွေးကိုတိုက်ထုတ်ပြီးတော့သိမ့်မယ်ဆိုတော့ဓာန်ပေါက်ချက်နီးကလွယ်သလားခက်သလားမေးလွယ်တယ်လွတ်လေးသို့တော့နည်းနည်းတော့သတိထားရတယ်ဘာကြောင့်လဲဆိုတော့ဓာန်ပေါက်ဖြစ်နေလို့နော်ပြည်သူအလုံးဓာန်ပေါက်ကိုချက်တက်ပြီဆိုရင်အရောက်ချင်းစီတိုင်းရဲ့အိမ်မှာဓာန်ပေါက်ကိုစီသာရှိပြီဆိုရင်ရက်ွက်ထဲမှာတန်ဖုံးတီးလို့လာဆဲတဲ့စစ်ခွေးတွေနော်ဓာန်ပေါက်ကျွေးပလိုက်လို့ရတယ်ကိုယ့်လက်ထဲမှာဓာန်ပေါက်ရှိပြီလေဗျာကျွေးလို့ရတယ်ဟုတ်တယ်ဟုတ်ကျွန်တော်တို့မြန်မာတွေကျွေးတယ်ဟုတ်ကျွန်တော်ယုံပါတယ်လုတ်ရဲပါတယ်နော်လုတ်ရဲပါတယ်ဆိုတော့အဲ့ဒီစကိုင်းတိုင်းအတွက်လည်းလက်နက်တွေလူနေပါတယ်ဟုတ်ကဲ့ဗျလက်နက်တွေကိုကိုယ်တိုင်ထုံနေတဲ့ဒေသတွေလည်းရှိတယ်ဆိုတာကျွန်တော်တို့ကြားပါတယ်ဆိုတော့ကျွန်တော်တို့လိုအပ်တဲ့လက်နက်တွေ
ပြည်သူတွေပေါ့ဗျာနော်ကျွန်တော်တို့အခုစစ်ပွဲအရှိန်တွေဖြစ်နေတယ်အထူးသဖြင့်ဆိုရင်စကိုင်းတိုင်းချင်းပြည်နယ်ကရင်ပြည်နယ်ကရင်ပြည်နယ်ပေါ့နော်အဲ့ဒီဒေသတွေလက်နက်တွေအတွက်ကိုအများကြီးထောက်ပံ့ပေးပါကူညီပေးပါဒါပြင်မြို့ပြပျောက်ကြားတွေရန်ကုန်နဲ့မန္တလေးမှာဆိုရင်လေနော်ကျွန်တော်တို့မြို့ပြပျောက်ကြားတွေ100ကျော်လောက်စစ်ခွေးအစွဲခံရတယ်နော်နောက်ရန်ကုန်မှာဆိုလဲရာနဲ့ချီအစွဲခံထားရတယ်ရှိပါတယ်တော့ကျွန်တော်တို့သူရဲကောင်းတွေကျွန်တော်တို့ခေါင်းဆောင်တွေပါသွားတဲ့အတွက်ဒီမျိုးပြပျောက်ကြားတွေကရက်သွားမှာမဟုတ်ဘူးကျွန်တော်တို့စစ်ခွေးတွေမသိတဲ့မျိုးပြပျောက်ကြားအဖွဲ့တွေများစွာရှိတယ်ကိုနီးကိုဟန်နဲ့လှုပ်ရှားနေတယ်ဆိုတော့သူတို့တွေကိုယ်တိုင်လေနော်လက်နက်ပေါင်းစုံကိုတက်ဆင်နေတယ်သူတို့အချိန်တန်ရင်ကြွလိမ့်မယ်လှုပ်เสียရှိတာလှုပ်လိမ့်မယ်ဆိုတော့ဒါလေးကိုတင်ပြခြင်းနဲ့ဆိုလိုချင်တာကဗျာကျွန်တော်တို့ကအဓိကအခုလောလောဆယ်ကလက်နက်လူတယ်လက်နက်အတွက်ကဘာလို့လဲပတ်စံလူတယ်ဒီလိုဖြစ်နေကျွန်တော်တို့မြန်မာပြည်ရဲ့ဒေါ်လာရေးကြီးကကန်ကောင်းတာကကျွန်တော်မှလူအင်အားအပြည့်အဝရှိတယ်လူတွေအကုန်လုံးကကျွန်တော်ပါပြရစီကျွန်တော်တိုက်ပြရစီနော်ကျွန်တော်သေပြရစီဖြစ်နေတာကျွန်တော်ဘက်ကလူတွေအကုန်လုံးကတပြိုင်တည်းထပြီးတော့ကြွဖို့အဆင်သင့်ပဲကျွန်တော်တို့နောက်ဆုံးပွဲသိမ့်တိုက်ပွဲဆိုတာဒီနော်မြန်မာပြည်အနက်နော်ကျေးလက်မြို့ပြရန်ကုန်မန္တလေးအနက်နော်ပြည်သူတွေအကုန်လုံးကအထွေထိုးစစ်ကြီးစပြီဆိုရင်နိုင်ပြီဗျဆိုတော့ပြည်သူတွေပါဖို့လိုတယ်နော်ပြည်သူတွေပါဖို့လိုတယ်အဲ့တော့ကျွန်တော်တို့တွေဒံပေါက်တွေပြည်သူတိုင်းချက်တတ်ဖို့လိုတယ်အဲ့ဒီဒံပေါက်ချက်တဲ့နည်းပညာကအရန်လွယ်ပါတယ်နော်မခတ်ပါဘူးကျွန်တော်တို့တွေနော်အချင်းချင်းဖြတ်ပြလို့ရပါတယ်ဆိုတော့ကျွန်တော်တို့ဒီမျိုးပြပျောက်ကြားတွေဆက်သွယ်လာရင်ကျွန်တော်ကူညီပေးနေပါတယ်လွယ်လေးပါနော်ကုန်ချမ်းပစ္စည်းကလည်းပေါ်တယ်အိမ်တွင်းပစ္စည်းတွေနဲ့ကျွန်တော်တို့လုပ်လို့ရတယ်ဆိုတော့မြန်မာတပီလုံးဒံပေါက်ချက်တတ်ရမယ်မြန်မာတပီလုံးဒံပေါက်တွေကိုစီဆောင်ထားပြီးတော့ရန်သူစစ်ခွေးတွေကိုအမုန်းကျွေးမယ်နော်အဲ့လိုနီးနဲ့မြန်မာပြည်ကိုပြန်ပြီးတော့သိမ်းယူမယ်နော်အခုဆိုရင်တော်လန်ရေးကြီးကပို့ပြီးတော့ကျေပြက်လာတယ်အခုဆိုကျွန်တော်ကြိုးစိုးချင်တာကပအိုင်းအမျိုးသားဖက်ဒရယ်ကောင်စီဆိုတာလည်းဖွဲ့စည်းလိုက်ပြီနော်ဆိုတော့တိုင်းရင်းသားပေါင်းစုံပါလာတယ်နော်တိုင်းသားပေါင်းစုံပါလာတယ်ဆိုတော့ဝတရားဝင်ပုံဝင်လင်းလင်းကျွန်တော်တို့ယက်တီပေးစေချင်တယ်နော်ဆိုတော့အေကတော့ကျွန်တော်တို့ကိုယ်တိုင်ခွန်အားယူတဲ့အဖွဲ့ထဲမှာအေပါတယ်ကောင်းဆောင်ကိုထွန်းမြင့်နိုင်ဆိုကျွန်တော်လည်းနည်းနည်းငယ်ပါတယ်နော်ကျွန်တော်သူ့လေးစားတယ်ဆိုတော့ကလုတ်သွားတာလေးကအရင်တည်တတ်တယ်ကျွန်တော်ကိုကျွန်တော်လေ့လာတယ်ရဲ့ခေါင်းဆောင်မှုအပိုင်းတွေမှာကျွန်တော်ပြန်ပြီးတော့လေ့လာပြီးတော့ခွန်အားယူရတာရှိတယ်ဆိုတော့ကျွန်တော်တို့ဒီဒေါ်လာရေးကြီးကလူမျိုးပေါင်းစုံဘာသာပေါင်းစုံဖြစ်နေတာဖြစ်တယ်ဆိုတော့ပါတီတစ်ခုလူပုဂ္ဂိုလ်တစ်ခုတစ်ဖွဲ့ကြောင့်ဖြစ်တာမဟုတ်ဘူးဒါကြောင့်ကျွန်တော်တို့လူမျိုးတိုင်းဘာသာတိုင်းကတကယ်ကိုထဲဝင်ဝင်နော်စစ်ခွေးတွေဘက်ကတနက်ပြောင်းလှည့်ဖို့အချိန်ရောက်ပါပြီတရားဝင်လှည့်ရမှာပါနော်ကျွန်တော်တို့တစ်ချိန်မှာကျွန်တော်တို့သပွဲဝိုင်းဆွေးနွေးပွဲနဲ့ဖက်ဒရယ်စစ်မှန်ကြီးကိုကျွန်တော်တို့တည်ဆောက်အောင်ပါနော်ဆိုတော့ဒါလေးကိုလည်းကျွန်တော်တင်ပြခြင်းနဲ့အထူးသဖြင့်ကတော့ကျွန်တော်ဖိတ်ခေါ်ခြင်းနဲ့တပ်ဖွဲ့အနေနဲ့ကျွန်တော်တို့ဒေါ်လာရေးကိုနော်ဒေါ်လာရေးကိုအထူးသဖြင့်လက်နက်အင်အားနဲ့ကူညီပေးစေခြင်းနော်ကူညီပေးစေခြင်းပါတယ်ကျွန်တော်တို့လက်သေးစိတ်တော့လက်ထိတ်နာတဲ့ကျွန်တော်မိသားစုတွေမှာဘယ်နေရာမှာဖြစ်မိသားစုဝင်တွေကခံစားရတယ်ကြေကွဲရတယ်တူတူပါပဲဗျနော်ဒါကြောင့်မလို့ဆိုတာကလေကျွန်တော်တို့ရဲ့မိသားစုတစ်စိတ်တစ်ပိုင်းဆိုရင်ကျွန်တော်တို့ကူညီပေးပါနော်
ကျွန်တော်တို့ကိုလက်နက်ကိုထောက်ပံ့ပေးပါကျွန်တော်တို့မျိုးပြပျောက်ကြားတွေဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေအစုံစုံပြ NUG အထိလက်နက်လိုတယ်ရှင်းရှင်းလေးပဲကျွန်တော်တို့ကလူရှိတယ်စိတ်ဓာတ်ရှိတယ်တိုက်ချင်တယ်လက်နက်အနည်းဆက်ဆုံးရဖို့ဆိုရင်ဗျာဝတ်တပ်ဖွဲ့ကြီးတစ်ခုလုံးရှိတယ်ဗျာကူညီပေးစေချင်ပါတယ်နော်ဆိုတော့တရုတ်ကလွှမ်းမိုးမှုရှိတယ်တရုတ်ကဩဇာရှိတယ်ဆိုတော့ကျွန်တော်တို့သိတယ်တော်လေကိုတိုင်းပြည်မှာဖြစ်တဲ့အတွက်ကိုတိုင်းပြည်ကပြည်သူတွေရဲ့မျက်နှာကိုလည်းဝါကောင်းဆောင်နေအနေနဲ့ကျွန်တော်ကြည့်စေချင်တယ်ကျွန်တော်ဒီနေရာကနေတောင်းဆိုချင်ပါတယ်နော်ဝါအနေနဲ့ကျွန်တော်တို့မြန်မာပြည်ကိုနော်မြန်မာပြည်ကပြည်သူတွေကိုကူညီပေးပါလို့နော်လက်နက်ထောက်ပံ့ပေးပါကျွန်တော်တို့အရေးကြီးလိုနေပါတယ်အချိန်နဲ့တပြေးညီလိုပါတယ်တချို့ကိစ္စရက်တွေကအချိန်နှောင်းသွားလို့ရှိရင်နော်နည်းနည်းအလှည့်အပြောင်းတွေကမြန်တတ်ပါတယ်နော်အဲ့ဒါလေးကိုလည်းကျွန်တော်တင်ပြချင်ပါတယ်ဆိုတော့ကျွန်တော်ဒီမှာနောက်ထပ်လိုအပ်တဲ့เนาะကျွန်တော်မှတ်ထားတဲ့ဟာလေးရှိတယ်ဆိုတော့ကျွန်တော်တို့ပြည်သူတွေအနေနဲ့ကအစင်သင့်ပြင်ထားဖို့လိုတယ်เนาะလုံးဝသွေးမေးဖို့လိုတယ်နောက်တစ်ခုကကျွန်တော်တို့ရန်ကုန်မန္တလေးဗျเนาะကျွန်တော်တို့ဘာမှမကြသေးဘူးเนาะနှစ်မကူးသေးဘူးเนาะကျွန်တော်တင်ပြချင်တာကနှစ်မကူးသေးဘူးเนาะမင်းအလိုက်တို့အာနာလုထားတာနှစ်မကူးသေးဘူးဆိုတော့ကျွန်တော်တို့တွေเนาะကျွန်တော်တို့တွေအားလုံးကရန်သူကကြုံပြုတ်ဖို့စ조사နေတယ်ဆိုတာကိုကျွန်တော်တို့အမြဲတမ်းသတိရဖို့လိုတယ်ဒါကြောင့်မလို့ရန်သူကိုကျွန်တော်တို့ကချိန်မုံနဲ့နေရမယ်သွေးမအေးဖို့လိုတယ်เนาะကျွန်တော်တို့ရဲ့ဇာတွေပြဖို့လိုတယ်ဒါကြောင့်မလို့ရန်ကုန်ကပြည်သူတွေမန္တလေးကပြည်သူတွေเนาะရန်သူကိုဝိုင်းပြီးတော့ချိန်မုံပေးကြပါရန်သူရဲ့အထူးသဖြင့်စီးပွားရေးပြစ်မှတ်တွေစီးပွားရေးထွက်ကုန်တွေမဟာဗျူဟာမြောက်ပြစ်မှတ်တွေเนาะဥပမာဆိုဂေါ်ဇီလာအချင်းစေးတို့မိုင်တယ်တို့เนาะနောက် Red Ruby တို့ဒါမျိုးတွေကစီးပွားရေးပြစ်မှတ်တွေเนาะနောက်တစ်ခုစီပင်သားရเนาะစီပင်သားရနောက်မီးရထားလန်းเนาะနောက်ကြတော့တရားလူဟာမျိုးတွေကျွန်တော်စစ်ခွေးတွေဗျာလေမြန်ခွေးကနေတက်သွားလို့ရတဲ့အခြေအနေမျိုးမဖြစ်အောင်ကျွန်တော်တို့လှုပ်ဆောင်ကြရလိမ့်မယ်စစ်ခွေးတွေကားလိုင်းကနေကားမောင်းပြီးတော့တက်လာတဲ့အနေအထားမျိုးမဖြစ်အောင်ကျွန်တော်တို့လှုပ်ဆောင်ကြဖို့လိုပါတယ်เนาะဒါကိုကျွန်တော်တင်ပြချင်ပါတယ်เนาะဒါကြောင့်မလို့ပြည်သူတွေအနေနဲ့နီးပေါင်းစုံနဲ့ဝိုင်းဝန်းပြီးတော့ကူညီပေးကြပါလို့ကျွန်တော်တင်ပြချင်တယ်เนาะဆိုတော့ကျွန်တော်မနေ့ကတင်ပြထားသလိုကျွန်တော်ကဒီနေ့ဒီ live ကနေပြီးတော့ chat အနေကလည်းကျွန်တော်ဒီကနေဖြေချပေးမယ်ဆိုပြီးတော့ပြောထားတဲ့အတွက်ကျွန်တော်ဒီကနေ comment တွေရေးလာတဲ့အခါမှာလည်းကျွန်တော်လက်တွေ့အခုလောလောဆယ်ဖြေချပေးနေပါတယ်เนาะဖြေချပေးနေပါတယ်ဆိုတော့ comment တွေလာရေးပြီးတော့ကျွန်တော်ကိုမေးခွန်းတွေမေးလို့ရပါတယ် live chat ပါเนาะဆိုတော့ဒီနေ့ပြကျွန်တော်တကယ်အားရတာကတော့ဟိုတယ်တွေမှာတဲ့သူတို့ထုတ်ပစ္စည်းတွေမရောင်းသင့်ပါတဲ့ဟုတ်ကဲ့ဟိုတယ်ပိုင်ရှင်တွေဗျကိုပြည်သူတွေဘက်ကပြည်သူစစ်တွေဆိုရင်စစ်တပ်ထုတ်ကုန်တွေမရောင်းသင့်ပါဘူးစားတော့ဆိုင်တွေမှာမြန်မာဘီယာမတင်သင့်တော့ပါဘူး Premium Gold Red Ruby တို့မတင်သင့်တော့ပါဘူးเนาะအဲ့ဒီကားတွေနဲ့ sale promotion တွေမလုပ်သင့်တော့ပါဘူးเนาะเนาะသူတို့နဲ့ပတ်သက်တာတွေမလုပ်သင့်တော့ပါဘူးဒါလေးကိုကျွန်တော်တင်ပြချင်တယ်ဟုတ်ကဲ့ဗျပြောပါဗျနော်ကျွန်တော်ဒီမှာ comment လေးတွေပြန်ကြည့်နေပါတယ်ကျွန်တော်လွတ်သွားတဲ့ comment တွေစစ်ကားတွေတဲ့နော်လာမဲ့လမ်းကိုတန်တွေချပြီးဘိန်းပေါက်အောင်လုပ်လို့ရတယ်ဟုတ်တယ်ဗျတနိုင်တစ်ပိုင်းများကျွန်တော်ပြပြမယ်တန်ဆိုတာကဗျတန်3ဘက်ချွန်3ကန်လေးလူဟာမျိုးတွေပေါ့နော်ကျွန်တော်တို့ဗျရုပ်ရှင်ထဲမှာဆိုနင်ဂျာကားထဲမှာဟာမျိုးလေးပေါ့3ဘက်ချွန်3ကန်လေးဟာလေးအဲ့ဒီဟာလေးတွေစစ်ခွေးသွားမဲ့လမ်းမှာချနိုင်အောင်မှဓာတ်ကောတဒတ်အားပဲကျွန်တော်တို့မြန်မာစကားမှာရှိတယ်နော်ဘာလဲဆိုတော့နှမ်းတစီရေတစက်သဲတပွင့်စဉ်းစားကြည့်လိုက်နော်ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကနှမ်းစီလေးတွေဖြစ်မယ်ဆိုရင်ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကရေတပေါက်ချင်းစီဖြစ်မယ်ဆိုရင်သမုတ်တရားကြီးဖြစ်ပါတယ်နော်ဟုတ်တယ်ဗျနော်လူအားရှိတယ်စိတ်သက်ခွန်အားရှိတယ်ငွေအားလူတယ်ငွေအားဆိုတဲ့အပိုင်းမှာခုနကကျွန်တော်တို့ပြည်ပရောက်မြန်မာတွေနော်အရန်ကိုကျေးဇူးတင်တယ်
ဒီ2021ကထူးခြားမှုကပြည်ပရောက်မြန်မာတွေကနော်အများကြီးရှိတဲ့အခါကျတော့တန်းချီရှိတဲ့အခါကျတော့ငွေအားရောစိတ်ဓာတ်အားရောဗျာနီးပေါင်းစုံနဲ့ကိုယ့်ရဲ့သက်ဆိုင်ရာနိုင်ငံအသီးသီးမှာလည်းသက်ဆိုင်ရာအစိုးရအသီးသီးကိုဖိအားပေးရတွေတောင်းဆိုတာတွေလုပ်နေနော်ဆိုတော့အရာအားရဖို့ကောင်းတယ်ကျွန်တော်တို့ပြည်တွင်းပြည်ပစွမ်းအားတွေပူးပေါင်းပြီးကြိုက်ပွဲဝင်နေတယ်နော်နောက်ခင်ညွတ်လို့သွားတဲ့ဟာတွေနော်ခင်ညွတ်လို့သွားတဲ့ဟာတွေဟုတ်တယ်ဘာသာရေးသွေးခွဲတာလူမျိုးရေးသွေးခွဲတာဒါတွေကျွန်တော်တို့သတိထားရမယ်နော်မြေပြင်မှာအရန်စစ်နေတယ်ဟုတ်တယ်ဗျအဲ့တော့မြေပြင်မှာစစ်တဲ့ကိစ္စဗျာကျွန်တော်ပြီးခဲ့တဲ့ဘက်ကလည်းကျွန်တော်တင်ပြခဲ့တယ်နော်သတင်းတင်လို့ရှိရင်စစ်တယ်ဆိုတာသတင်းတင်ကောင်းတယ်တော့နောက်ွယ်မှာအကြောက်တရားမပါပါစေနဲ့ဗျဟောဘယ်နေရာမှာတော့စစ်ခွေးတွေကပါရိုက်နေတယ်ဟာပါရိုက်နေသွားပြီးတော့ဒီကောင်တွေကိုနှိမ်နှင်းရမှာလေမခံချင်အောင်ပြန်ပြီးတော့ကိုကခွန်အားပေးရမှာလေမသွားကြနဲ့နော်လာပြက်လူပါရိုက်နေတယ်ဆိုတဲ့အခါကျတော့အကြောက်တရားသွင်းတာဗျဟုတ်တယ်ဟုတ်မဟုတ်ဘူးဗျငါတို့မကြောက်ဘူးဟေးဆိုတာကိုအ ਨੇ ဆုံးထုတ်ပြောရမယ်တကယ်တတ်သိရှိရင်တော့လှုပ်ရဲရမယ်ဗျနော်ဘယ်နားမှာဒီကောင်တွေရှိလဲနော်အဲ့မှာပါရိုက်ရဲတဲ့ဒေသကအထူးဖြင့်ယောက်ျားလေးတွေပေါ့ဗျာနေရွက်ကိုသရေစုတ်ခံရတာပဲပိုးဝဲလင်းလင်းပြောပြတာဒီကောင်တွေဗျာချောင်းပြီးတော့ဒူးလေးနဲ့ပြစ်မလားဗျာနော်ဓာတ်ပေါက်ကျွေးမလားဗျာအခုဒီကောင်တွေကစက်မျက်နှာတွေပို့ဖွင့်ရတဲ့အတွက်ရန်ကုန်ဆိုရင်တော့ရန်ကုန်မန္တလေးဆိုမန္တလေးဒီကောင်တွေစစ်ခွေးအင်အားစစ်မရှိတော့ဘူးရေဓာတ်တို့လေဓာတ်တို့နောက်ရဲခွေးတို့ကိုစစ်ချီးတဲ့ဝတ်စုံတွေပေးဝတ်ထားတာနောက်တစ်ခါကျတော့သူတို့ရဲ့မိန်းမတွေသားသမီးတွေကိုတနက်ပေးပြီးလှုပ်ခိုင်းထားတာရှိတယ်နော်ဆိုတော့အဲ့ဒီမှာသူတို့ပါရိုက်ပြတယ်ဆိုတော့တယောက်လောက်အစစ်အမှန်တယောက်ကိုထားပြီးတော့သူ့နောက်ကဟာတွေကသုံးစားလို့မရလို့အကြောက်တရားနဲ့မလာရအောင်လို့ဖိတ်နဲ့လုပ်နေကိုယ့်ဘက်ကတာလွန်အင်အားနဲ့သာဝင်စည်းကြည့်လိုက်ပေါ်လာလိမ့်မယ်တရုံမှန်နေနော်မဆုခွေးတွေဆိုလို့ရှိရင်ကြည့်လိုက်သူတို့မိန်းမတွေရောသားသမီးတွေရောနော်ငွေဝဲကျွန်းနေရန်သူကိုနှစ်ဖက်ပိတ်ထားရင်စစ်ခွေးတွေ9ရက်9ရက်ဆိုရင်သူ့ဘာသူဂတ်ပါတယ်တဲ့ဟုတ်တယ်ဗျနော်အခုဆိုရင်ဗျနော်ကရင်ဒေသမှာသွားဆိုင်ဆိုတော့ဒီဘက်ကကျွန်တော်တို့သူရဲကောင်းတွေကပြန်ဆိုင်ထားတယ်သူတို့နောက်ကနေထပ်ပိတ်ပလိုက်ဒီနေရာမှာတော့ကျွန်တော်တင်ပြချင်တာကကျွန်တော်တို့ကစစ်ဖြစ်နေတာဖြစ်တဲ့အတွက်ရန်သူကပိတ်မိနေလို့ရှိရင်ကျွန်တော်တို့ကိုထွက်ခွာခွင့်ပေးပါဆိုရင်ဖာတီတို့ရေဖတ်တို့တို့ရေမပေးပါနဲ့ဗျာဒီကောင်တွေကိုလောက်ရမှာကလားပစ်စင်ပေးလိုက်ပါဗျာကျွန်တော်ထပ်တင်ပြချင်ပါတယ်စစ်ခွေးရဲခွေးတွေကိုလားပစ်စင်တာပေးပါဗျာနော်စစ်ခွေးရဲခွေးတွေကိုလားပစ်စင်ပဲပေးပါဗျာနော်အားလုံးပဲကျွန်တော်တို့တွေစစ်ခွေးရဲခွေးတွေအကုန်လုံးကိုပြည်သူအယောက်ချင်းစီတိုင်းကနော်တိုက်ပွဲတိုင်းမှာနေရာတိုင်းမှာလားပစ်စင်ဝိုင်းပေးကြပါဗျာနော်မီတာမဆောင်မှုဇွတ်တောင်းတဲ့ဖြူဒေသကပြည်သူတွေနော်မီတာမဆောင်တာကိုဇွတ်တောင်းပါတယ်တဲ့နော်ဆိုတော့ဒါမျိုးတွေကဖြစ်နေတယ်အဲ့တော့အဲ့ဒေသကပြည်သူတွေကျွန်တော်တို့ပြည်သူတွေကဘလောက်သွေးလဲဆိုတာပြရမယ်အချိန်ရောက်ပါပြီနော်စစ်ခွေးတွေဟုတ်တယ်ဗျနော်မာမန်တီးရဲ့သားနဲ့စက်မိုက်တွဲနဲ့တလောက်နော်မက်ကန်းတာမရှိဘူးအမှန်မှန်ဆိုရင်ဒီကောင်တွေလက်နဲ့ချသင့်နေပြီနော်လက်နဲ့ချသင့်နေပြီနော်အမှန်ကိုမြင်သင့်နေပြီနော်အဲ့ဒါကိုအခုချိန်ထိကိုမိုက်တွဲနဲ့နေတယ်ဆိုတော့ဗျာကျွန်တော်ပြပြမယ်ဗျနော်စစ်ဖြစ်နေတာနော်စစ်ဖြစ်နေတာဆိုတော့စစ်ကတော့ကျွန်တော်တို့အားလုံးကစစ်ကိုစစ်လို့တိုက်မှရမှာပါနော်စစ်ကိုစစ်လို့တိုက်မှမြိုင်မျိုးနေတဲ့ရေမောမှာလောင်ပါတယ်တဲ့နော်ဟုတ်ပြီ EBC ဟုတ်ပြီ EBC ဟာဒီနော်ကျွန်တော်ပြောမယ်ခင်ဗျားတို့ကဘာဖြစ်လို့နော်အာနာရှင်လူကြအတင်းလိုက်လုပ်နေတာလဲ
Camaro Goranga, Lululane, Lonida, so ye. Camaro le, Labis and Big Halling. No? Now, see when they are the Hori. Now, Minoga, Sequay Lagaidoti. No? Sivenda Yazuga, Sequay. I do the Tana Guemudo, Tanasa Mudo, Tanasu Mudo, Mune, Ojo Mudo, Sequay. A Mino Labis and Bima, they are. So, these Sequay Nanja, Dala. Toro, the Majaro Jaudia, Dala. Who Mandalay Sibe Mali? No? Kajarema Biauti de Pego me. No? Jauda, Biovare. No? Biauti de Pego me. No? Now the Goni up you saw TD, no? Biauti be her the Choshi, Dala. So, General Yadulena Golana, no? General Diani of Bidure with the Embe Hajane. So, you saw TD. Love is a be like how they Yandua Shentramato. No, Sibinga, no, Gunaga Bami Chudde, love is a be like no, no, EBC Hari, a danger, Labido, Lena Agone, Labido Basan Town, love is a be like no, generally, love is a beame, be Yandulana Colana, no, Yandulana Colana. So, Cesar Jibia. General Bisto Delaga, Yango Myobama, Manco Zeno Neswe. Sangata thing is a beer, no? Soro Pubia, Purish Magu, a door shady good to chope Harishi, no? Not the land of Chorimalashi. The Gano Shela Meswe, General Nabizabia, Yandule be that yet, Lana Layar. At all, General Bialjabia, to the Mubia Bialja, General Biogagushama. Pio Gua Jatang Chama. Gua me like lady, Gua Moso, Gua Genie. My buying the Vega Malone. No, Pio Shin are going to get Mintama type web jet anybody. Hogavia, no Mintaga, General Dole Yevori, General Yama Bima, no Alume, Mintamale type web jet honey. Sorobia, Semyanaga, Todogu, Bouncing Upsil. No, Biduri. Daligo Jano the Riazi. Ara Jamlubia, Yangomua Biduri. No, Piazango Duamelu, Cesare Chima. Mentama type website. Nightlago Duamelu, Cesar Media Chima. Lake Godi Dama. Kopama Biduri Edra. Karen Biduriga, Sibation Yaba. No? Janara, Yobiajanama. Allah Boni Demido. No, he ha look video. No, like and follow up Nyajin and Bokuri. Giza Lura, Len Lura, Arabe Tin and Bokuri. Camaro Arari, Tin Lilusi. No, the Rene Pongwanane, Pidure Kanzaniari, Pongwanane. Dadamlo Camaro Arari, Lomelu. Senza Media Chima. Go ye at the boy. Is the darling, no? What the Aline? No, Araline. Sinzaba, Sinzabiro, General Sitjam, no, me like Sequeriga, Garnet take the loop. They do it to Yaganu, the Ria. A shilla Misho the carry to Yaganigu, the Ria. Kachema Kayema, Kayenima, Chema, Titola Yeji Duma. No, Mogo Maleta Webjetani. Titola Kachingani, not anybody. Okay, Tola Yeji a dreamer. At that Belayare, copy to the Ria. No, no. Generate Yojimu a drop. Nema Bidu Dangaze a drop. A chain down in Tema. No, show down can't hire it. Matea Pansy Nesa Caniare. Generate the Yagani the Ria. No, Arabia, who K20 a bony, Lari, Deni Arubaru. DJ Maro, ethically round of Georgian. No? Is the diaro round it, married of Georgian. Damigia Manjani. No? Minta PDF, the legal was a guy PDF, UG again, Alum B and Kishin Jabaz. Okay, yeah. No, generate Pidu better than Alum B and Kin Jabaz. Solo Janagabia. No? Solo Janabia. General Bamazagama, she. No? Yagjate Lua, Mabidebu. No, Maimaga,
make up with an bam me or a lap you do. Look at it, bones of chin. Damolotion, Mima, Tira, who the Bama Beauty, Yaja, lead the children. No, Nakala daughter the books and you chin. No? Solo Jenagabia. Be a gala dware duria Delani bare. And Yazua to Rosra General Yonji bare. No? Pile di bare. No? Ara the gay good di bare. Solo Jenagabia. The gap be do Sicily solution. Let the say to let it now, Makana Mubia. A go on, J. Gwenny. Not J. Gwenny. Not General Duma. Do you count the just on the solution? General Moare Biduri, Yajiba. No, go on. The gay go ye, no? General solution, General Nagata Yapa, General Supportari, General Zagabiore. General Biduri, just on nine, Yingwell, ye, Jari. So, Gunaga, no, your shrimp yanida, key do up your Palamalan tabianida. Loma bo, Toroga Baluchelesro, Mailline Bomata. But a Lochelesro, Mailline Ocholu. No, Ocholu, Timey Giga, Yanjani Baresure, Bonzam your chip out, look chena. Todo General Hagu Bilumia. So, nothing's up here. Don't all look like you out here. No waiting now, Chidang. No, Nangaka, the Rebbe Yamale. The Remari Yagonani, not the Kua Balesure Hajaro, no, General Diha Bobia, the Rene Ponduana, no, General Dagu Tola Ejima, Kori Jigweni de Hatigu, Slampiani the Lubebia. I don't Pidu but the Pidu Sicily solution. No, Nazomia, Libo Matema, no, the city ya, the Bowing Jimawe, the General Nieram Yoribia, not Tola Ejima. No, Lu we are. Lena a Sega ane Kujibalu. Sega ane Kunilo Yarabia, no? Ara Jamulu, General Kunibelo, Yabare. Unalugo, who Potakari W. Pione, no, Le Lula, Yiza Lula, Aram Yohari solution, ya. Bobby Dogu, a Paku Lomini, Taga Dola Ye Dogu. The Baga the Rene Pond out to make a Lodeni. No? Now, Sequari Baga de Aguzo solution, Life Telare, Yajibe. Bobby Dobia, a pan of you, Wamajine. No? Tigane go Dobido, Coman Lemabine, Haha Lemabine, Angry Lemabine. Tigane got Haluzelo Lomina. No? Pidu go to Bengra Lomina. At Aguna by Sequerica, Tellara, Miare, no? Miajibe, Mamma the Renine, Tellara, Miajibe. I wrote Tigane Hariga, General online seminar. Pongla, Lopu Josani, Gypsy. No Pidurego, Macania, Swabi me, Mahogari, Yome. I don't go General Lolo Yare, a council Nilanga. Torogo, Wamajine, Haha Lemabine, Angry Lemalone, Tore Basic, Wabilo, Rabotuba. No, Pyokja, Loba. Ain't Nilan Council much, you didn't need on me to get job at it. No? Hogebia. Tea to G, no, Hoget. Tea to G, Yamabi Maga. No, Yamabi Major Bull and Georgene. Tea Yatamu said only, Loamachi, Jagabi. I don't Tea Uberisura, Mashitalu, Tea Yosurale, Mashibabu, Tea to G, Mashibabu. So not tap your me. Yamabi Ma, Tea Yatamu, said only bare. Tea Uberisura, Mashibabu, Tea Yosura, Mashibabu. Tea to Gisura, Mashibabu. No? Tadamolo, Yamabima, Matea Ubribe Shibare, Matea Yome Shibare, Matea to Gibe Shibare. Ana she Simpanaku, Go Mido, Yenide, Matea to Gibe Shibare. Janot is a gagu, Dave Yoraba. Dave Yoraba. Badam Dave Yorba Yamabi, Matea to Girine, Matea Sweatsar in a patent, Janoga. Yamabi Mago Dojo Shiba. Mesula Ma, Janam Yamabi Dagupi Yaguba. Jano Nangaga Ure Pinyashamia, a pwene. Janon Ladwebido. No Yamabiga. No? Nangano Tia Yojo. No? Arane.
ရှေ့နေချုပ်ယုံနော်အဲ့နှစ်ခုမှာနော်ကျွန်တော်ကပြန်ပြီးတော့လူခွေရေးတွေနဲ့တရားဥပဒေစိုးမိုးရေးဇာယာအကြောင်းအရာတွေကိုနော်တနန်းစီစဉ်တာတွေပို့ချတာတွေလုပ်ခဲ့တဲ့ပုံကူပါအဘီဘီဇာယာဥပဒေပညာရှင်များအဖွဲ့ကော်မတီမှာကျွန်တော်ကအကြီးတန်းအကြံပေးလုပ်ခဲ့တာပါဆိုတော့ကျွန်တော်အသိဆုံးပါသိတဲ့လောက်သိတယ်လို့ပြောပါမယ်နော်ကျွန်တော်စကားအောင်ဆိုတော့ကျွန်တော်တို့ဒီတရားရုံးချုပ်ကိုကျွန်တော်တို့သင်တန်းတွေပြောချတဲ့နေရာမှာမြို့နယ်တရားသူကြီးတွေခရိုင်တရားသူကြီးတွေတိုင်းတရားသူကြီးတွေနောက်အဲ့ဒီတရားရုံးချုပ်ကပြည်ထောင်စုတရားရုံးချုပ်ကနော်ပြည်ထောင်စုတရားသူကြီးချုပ်ရုံးရနော်တရားသူကြီးတွေဒါတွေပါတယ်နောက်ကျွန်တော်တို့ရှေ့နေချုပ်ရုံးနော်အဲ့ဒီမှာကျွန်တော်သင်တန်းတွေပို့ချတဲ့အချိန်မှာနော်ဒီဘက်ကမြို့နယ်တရားရုံးနော်မြို့နယ်ဥပဒေရုံးနော်မြို့နယ်ခရိုင်နော်တိုင်းနော်နောက်ရုံးချုပ်ပေါ့ဗျာအဲ့ဒီကနော်မတရားဥပဒေအရာရှိအရက်ခေါ်ဆွဲချနေပါတယ်ဆိုတော့ကျွန်တော်တို့အဲ့မှာသင်တန်းတွေပေးကြတဲ့ကနော်အများကြီးပြည့်ပြည့်စရာရှိတယ်ဆိုတော့ကျွန်တော်မြင်တယ်ဆိုတော့ကျွန်တော်ထပ်ပြောပါမယ်မြန်မာပြည်မှာတရားသူကြီးတွေကျွန်တော်တို့သင်တန်းပို့ချတော့အတွေ့အကြုံနော်ကျွန်တော်ပြောပြမယ်မြန်မာပြည်မှာတရားသူကြီးတွေရှိတယ်ဗျာထောင်ကနန်းလောက်ရှိတယ်ပေါ့အများစုကမတရားသူကြီးတွေဗျာသူတို့ကိုယ်တိုင်လည်းမတရားသူကြီးဆိုတာသူတို့သိတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့တရားစီရင်ဆိုင်ရာကျင့်ဝတ်သိက္ခာမှာတရားသူကြီးတွေရဲ့အသက်ပေါ့နော်ဂုဏ်သိက္ခာကျင့်ဝတ်မှာဘာပါလဲဆိုတော့လွတ်လပ်မှုဆိုတာပါတယ်တတ္တိရှိမှုဆိုတာပါတယ်အခုသွားမေးကြည့်လိုက်အခုအမေစုကိုမတရားအမှုတွေနဲ့ဆွဲနေတဲ့မတရားသူကြီးဆိုတဲ့ခွေးမသားကိုသွားမေးကြည့်လိုက်အခုကျွန်တော်တို့ရဲ့ပြည်သူတွေကိုနော်စစ်ခွေးလိုကြဘောမပြီးတော့စစ်ပနက်ကိုရက်နေတဲ့မတရားသူကြီးတွေသွားမေးကြည့်လိုက်မင်းတို့ကောင်းနေကိုနော်တရားသူကြီးလို့ဝန်ခံရဲလားကျွန်တော်မျက်နှာကိုလာကြည့်ခိုင်းလိုက်မတရားသူကြီးပဲရှိတယ်မြန်မာပြည်မှာတရားသူကြီးမရှိဘူးသူတို့သိတယ်အယံကိုအကြောက်တရားကြီးလွန်းတယ်သူတို့တွေအယံကိုအကြောက်တရားကြီးလွန်းတယ်တတ်တိရှိတဲ့တရားသူကြီးစစ်မတွေ့ဘူးတတ်တိရှိတဲ့လွတ်လပ်တဲ့တရားသူကြီးစစ်မရှိဘူးအဲ့ဒါကြောင့်မလို့တရားရေးစနစ်ကြီးတစ်ခုလုံးကိုစစ်ခွေးတွေကလှုပ်ချင်တယ်လို့လှုပ်ပြီးအသုံးချနေတာဖြစ်တယ်ဒီတရားစီရင်အပိုင်းကိုနော်2008ဖွဲ့စည်းပုံအုပ်ချုပ်ပုံအခြေခံဥပဒေနဲ့ which is ဒီ 2008 constitution ပြတ်သွားပြီနော်စစ်ခွေးတွေကအခိုင်အမာကိုတိဆောက်ခဲ့တယ်ဆိုတော့မြန်မာပြည်မှာဖြစ်နိုင်ငံတနိုင်ငံမှာဖြစ်နော်နိုင်ငံတနိုင်ငံမှာဖြစ်ကျွန်တော်တို့ကအုပ်ချုပ်ရေးအာဏာရှိတယ်ဥပဒေပြုရေးအာဏာရှိတယ်တရားစီရင်ရေးအာဏာရှိတယ်အာဏာကြီး3ရက်ဆိုတာရှိတယ်အဲ့ဒါကိုအချင်းချင်းကဘာလုပ်ရလဲဆိုတော့ check and balance လို့ခေါ်တယ်စောင့်ကြည့်ထိန်းသိမ်းရတာလုပ်ရတယ်ဆိုတော့မြန်မာပြည်မှာခုနကတရားရေးမန်တိုင်းကိုနော်2008ဥပဒေအရလွတ်လပ်စွာရှိရမယ်ဆိုပြီးတော့တို့ကတိတက်ခွဲထုတ်ထားတယ်အဲ့တော့အမေစုတို့ဒီမိုကရေစီ85ချက်သာရတဲ့အချိန်နော်ရွှေစိတ်ဒီမိုကရေစီရတဲ့အချိန်နော်ကျွန်တော်မြန်မာပြည်မှာကျွန်တော်ကိုယ်တိုင်ပြည်တွင်းမှာနော်ရတဲ့အချိန်နော်လွတ်တော်ကဒါဥပဒေပြုရေးဒီဘက်က executive အုပ်ချုပ်ရေးဆိုအပြန်လည်ထိန်းကျောင်းအောင်ပါဘူးကျွန်တော်အခုတရားရေးကိုပြန်သွားမယ်တို့တော့2008အခြေခံဥပဒေနဲ့တရားရေးကိုလုံးဝထိလို့မရအောင်တို့ကလှုပ်ထားတယ်လှုပ်ထားတဲ့အခါကျတော့အဲ့မှာတရားသူကြီးချုပ်ကိုခန့်ခဲ့တာကသိန်းစိန်ကထွန်းထွန်းကိုခန့်ခဲ့တာဆိုတော့အမေစုလက်ထက်မှာအဲ့ထွန်းထွန်းကဆက်ပြီးတရားသူကြီးချုပ်ဖြစ်ဆိုတော့2008 constitution အရာနော်2008 constitution ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကအဲ့တရားသူကြီးချုပ်ကိုနော်ဖြောက်ခွင့်မရှိဘူးဖြောက်လို့ရတာတနည်းပဲရှိတယ်အရေးချင်းပြက်ရွင်းရင်တဲ့တကယ်တော့ဗျကျွန်တော်ပွင့်လင်းပြောပြမယ်အဲ့ဒီစစ်ခွေးဗျနော်အဲ့ထွန်းထွန်းကျွန်တော်ဆက်ပြောမယ်နော်မြန်မာပြည်မှာလက်ရှိတရားသူကြီးချုပ်လုပ်တဲ့စစ်ခွေးထွန်းထွန်းဦးဒီကောင်ကအရက်သားမဟုတ်ဘူး
ဘိုလ်မူကြီးထွန်းထွန်းဦးအဲ့ကောင်ကိုပစိုးပေးဝတ်ထားတာဗျနော်အဲ့ဒါကိုတရားသူကြီးချုပ်အဲ့တော့မြန်မာပြည်မှာတရားရေးမှန်တိုင်ရှိတယ်အုပ်ချုပ်ရေးမှန်တိုင်ရှိတယ်ဥပဒေပြုရေးမှန်တိုင်ရှိတယ်ဆိုတော့ဒီတရားရေးမှန်တိုင်ကိုကင်လာတာဘာတူလဲစစ်ခွေးဗျဘုံမူကြီးထွန်းထွန်းကဦးထွန်းထွန်းဦးဆိုပြီးလှုပ်ထားတာဆိုတော့သိမ့်စိန်တို့လက်ထက်မှာနောက်တစ်ခုနော်ကျွန်တော်တို့အမြဲတမ်းအတွင်းဝင်နေဆိုတာခန့်တယ်တမန်ကလောက်တာနော်ဘာကြောင့်ခန့်တယ်လဲဆိုတော့ကျွန်တော်တို့ဒီမှာ election တွေဒီကျွန်တော်တို့တွေရွေးကောက်ပွဲတွေအရဆိုရင်ဝင်ကြီးတွေဖြစ်လာတယ်ခန့်လို့ရတယ်အဲ့တော့အဲ့ဒီဝင်ကြီးဆိုတာ political post နော်နိုင်ငံပါတီကခန့်တာဖြစ်တဲ့အတွက်အမြဲတမ်းအတွင်းဝင်ဆိုတာကကျွန်တော်တို့ဟိုဘက်အင်္ဂလိပ်ခက်ကဆိုလို့ရှိရင်ဝင်ကလေးလို့ခေါ်လို့ရတယ်နော် permanent secretary ပေါ့တကယ်တော့အဲ့ဒီအမြဲတမ်းအတွင်းဝင်ဆိုတဲ့ယာဒူးသည်လောက်ပိုင်ခွင့်ကဝင်ကြီးတဲ့အောင်ကြီးသေးတယ်နော်သူကအမြဲတမ်းရှိနေတဲ့ဝန်ထမ်းသိမ့်စိန်တို့ကအဲ့လိုပလန်နဲ့ဟိုကျွန်တော်အတန်မကြားတော့ဘူးလားဗျကြားလားဗျကျွန်တော်နည်းနည်းလေးပြောပြပေးပါအောင်မကြားဘူးလို့ကျွန်တော်ပြောတဲ့လူပြောလို့ဟုတ်ကဲ့ဗျကြားလားဗျဆိုတော့သူတို့ကအဲ့လိုနီးနဲ့ဘာမှမကြားဘူးလို့ပြောတယ်ဟယ်လိုကြားလားဗျအော်ဟုတ်ကဲ့ကြားရတယ်နော်ဟုတ်ကဲ့โอเคကိုထွန်းစေဗျအဲ့ဒါဆိုလို့ရှိရင်ဆရာဘက်ကမကြားရတာဖြစ်ပါလိမ့်မယ်နော်နည်းနည်းလေးကိုယ့်ရဲ့ဟိုဟာလေးကိုကြည့်လိုက်ပါအဲ့တော့အမြဲတမ်းအတွင်းဝင်ဆိုတာကိုသိမ့်စိန်တော့ကတော့ပလန်နဲ့နော်ဒီကောင်တွေလှုပ်သွားတာတွေအကုန်လုံးပလန်နဲ့လှုပ်တာဘာလို့လဲဆိုတော့အမြဲတမ်းအတွင်းဝင်တွေကိုခန့်ပလိုက်တယ်ဝင်ကြီးဌာနတိုင်းမှာအဲ့တော့ဘာလဲဆိုတော့အဲ့အသွင်ပြောင်းနေပေါ့ဗျာအသွင်ပြောင်းဆိုတာကကျွန်တော်ပြောချင်တာအဲ့ဒါပဲအဲ့အမြဲတမ်းအတွင်းဝင်ရဲ့ခန့်လိုက်တဲ့အချိန်မှာ95%လုံးကစစ်တပ်ကဗိုလ်မှူးတွေကိုခန့်လိုက်တာအသွင်ပြောင်းနေခန့်ပလိုက်ပြီးတော့အမြဲတမ်းအတွင်းဝင်နေသည်ကျွန်တော်တို့ဒီဘက်က political post ရလာမဲ့ဝင်ကြီးတွေကို check and balance လုပ်ဖို့အောက်ကဝန်ထမ်းတွေကိုဖိနှိပ်ဖို့လို့အမြဲတမ်းအတွင်းဝင်နေခန့်ပလိုက်တာအဲ့အမြဲတမ်းအတွင်းဝင်တွေကိုဘယ်ကောင်တွေကခန့်တယ်လဲမြန်မာပြည်မှာရှိတဲ့ယာဒူးဝင်အဖွဲ့ကခန့်အဲ့တော့အဲ့ဒီယာဒူးဝင်အဖွဲ့ကောအကုန်လုံးပြစစ်ခွေးတွေခန့်ထားခဲ့တဲ့ကောင်တွေအကုန်လုံးကျွန်တော်တို့ကရှင်းပြရမှာဖြုတ်ပြရမှာအကုန်လုံးဆိုတော့ကျွန်တော်ခုနတရားရေးမှန်တိုင်ကိုကျွန်တော်ပြန်သွားမယ်အဲ့တော့ကျွန်တော်ကိုယ်တိုင်ခုနကပြည်ထောင်စုတရားရုံးချုပ်နော်ပြည်ထောင်စုရှေ့တွေချုပ်ရုံးအဲ့ဒါတွေနဲ့ကျွန်တော်တို့ကအမေစုလက်ထက်မှာနော်ကျွန်တော်တို့နိုင်ငံတကာတွေအနေနဲ့တွားပြီးတော့လူအခွင့်အရေးနဲ့တရားဥပဒေစိုးမိုးရေးကိုသင်တန်းပို့ချလာတာဖြစ်တယ်ကျွန်တော်ကိုယ်တိုင်သင်တန်းဆရာတယောက်ဖြစ်တယ်ဆိုတော့အဲ့ဒီတော့မြန်မာပြည်ကမတရားသူကြီးတွေလက်ရှိနော်ခုနကဆွဲချတယ်ကျွန်တော်ကောင်းသိတယ်သူတို့ကိုယ်တိုင်လည်းနေ့စဉ်လက်ရှိမတရားသူကြီးဖြစ်ရက်တည်နေရတာအစ်စတာတွေရှင်းမှာမဟုတ်ဘူးသိရတယ်ဆိုတော့ခုနကတရားရုံးချုပ်ကနော်မြန်မာတပြည်လုံးမှာရှိတဲ့တရားရုံးတွေကိုဘလို့လွှမ်းမိုးချုပ်ထိန်းထားလဲဆိုတော့ခုနကဗိုလ်မှူးကြီးထွန်းထွန်းဦးကိုပြည်ထောင်စုတရားသူကြီးချုပ်အဖြစ်ခန့်ထားပြီးတော့ချုပ်ထိန်းထားခြင်းဖြစ်တယ်နော်ချုပ်ထိန်းထားခြင်းဖြစ်တယ်ဆိုတော့ကျွန်တော်ခုနကအမြဲတမ်းအတွင်းဝင်နေဆိုတာကိုကျွန်တော်စကားခံပြီးပြောတာအလကားမဟုတ်ပါဘူးအဲ့တော့ကျွန်တော်ခုနကတင်ပြခဲ့တယ်လို့ရုံးဌာနတွေမှာနော်ဝင်ကြီးကိုကောင်တာချက်လုပ်ဖို့နော်အမြဲတမ်းတွန်းဝင်နေရှိတယ်ဟိုဘက်ခက်ကဆိုရင်ဒါသည်ဝင်ကလေးလို့ခေါ်တယ်အဲ့ဒီအမြဲတမ်းအတွင်းဝင်နေသည်တက်ကများတယ်ဆိုတော့လေကျွန်တော်တင်ပြခဲ့ပြီနော်ဘုံမှုတွေများတယ်အဲ့တော့တက်ကလာတဲ့ကောင်ဒီတက်ကိုပဲအမြဲတမ်းသစ္စာခံတယ်အများစုဗျတက်ကလာတဲ့ကောင်ဒီအများစု90%တက်ကိုပဲသစ္စာခံတယ်အဲ့တော့ခုနကအမြဲတမ်းနော်တနန်းပို့ချတာရေအမြဲတမ်းကျေးဇူးတင်ပါတယ်ဆရာမကြီးအမြဲတမ်းနော်ကြည့်လိုက်အခု
Taka Lare County D. No Gigi like no a good Gigi like. Sick quay talk your day. Life Yadalare. To no sit at drop a lifestyle. No Nangarama young needy. No colon winner needed. Sit top your day, sick quay beauty. No balole. Life Yatalabio. To no sit up go talk and I give you lifestyle. Jaga a gay lady basically. I don't babile. The Toronto Bomuji Toronga. To the name which and bop. To the bed. Bomu Coco Nangu. Eddie Piranzu Tiago Yoma. A mere a doing way of shit. Ugo nice of your cannon. Eddie Seque Coco Nino Toronto. General Sangera. Had a go nine. Mayo Nagauti the mailing out there. Meno Mateamuri Lonia Nadie. I don't be to go Meno go so mamma say, Yabi. How to do Miller to do it. No? Bomuji to do Bomu Coco nine. Eddie Bomuji to do Bomu Coco nine gani bido. Nama to be Loma, she did, they are only go. They are to Giri go. A call logo, Dilo Levin at her. I don't, Yamabi ma she did. A yata, they are to G. Matea tuji tayebo chowne county ga the nane anagu chowde adwa Sibogo mba bido Sipanagu shane yajarevia Adam Yamabi Tiasi eve I don't know Yojinaga Yamabi ma Matea Yomeshide Matea Ubreve shide Matea tujibe shide Ado Tangua, she said, Shika, Jojo, the Lego bit on a Biamiro. Petty time, so ye. Mateare, Uberedi, Pomari, Alongu, General Pidu Alonga, Tawi and Ya, Tolan Jam. No, General Tim Jajan. Kamaya Konasanga, okay, Era Babiojana Lemdibia, Siama. No, Daga. Araga Jono Dada Timjara, Jonoga Ledwick, Jonogurai Sasala, Jonogurai the Nabochalare, Arima Gunaga Tondu Uro, Coco Nino, Jono Sasala Gera. Coco Nine so ye. The Ambesu Latamano. Generally, the nanny Babu Solution, not General Ambo you told her. Nagada Gabinasini and in it. General Ambo you told her, Nale Musajo Mobia, no? Told her Kajaro. Titia to Jigu, Generoga, the Nambime, Luque, John, the Nambime, Nanganaga, the Auri, Nanganaga, Uri, John, Luque, John, the Nambime, so ye. Coco Nanga, I'm yet doing city at work. No, I'm yet doing city at work. Sassa be your drone look. The name baby be at PDF at work. Okay, baby Luyaba, Siama, Madimba Knya. Okay, the name baby Basoro. PDF did okay, Kamaya Konasanga, but such a lamidibia, to know the child of Yibiba, to know Paddy Barabia. Hogabia Siamai, Siama Madimagna Hogabia, PDF the drug with the Rain Biba, Hoga, Kamaya Konasanga. Hogabia, to know Shebaili Mamia Lilubia, not to know other little child of Yabia Bibia. So PDF the drug, not the Rain Baby Bade, not Kamaya Konasanga. To do Talara, Damulushe, Sigu Lara. Oh, okay. Okay, Langa Chataipu. Siamai era Gayen, Didabala Siama. Siama Madimberkna. Kamaya Konasanga. Langa Chataipu. Hogabia. Kama Konasanga Talarebo, no? PDF, General Deda Sangagueta, no General PDF, Nubia Jari, Hogadima, Jima Pidurega Pidubo, no? Kamaya ga Chimianta Yelamati, Hobare, Chimianta Yemabia, no? Langa Petaluya on the Piduga, the Rembila Bare, Siama Matemega, the Rembila Bare. Soro, Langa Petaluya on the Kamaya Konasanga, no? PDFT, LDFT, Nubia Jari, General Didiaga, the Rembi Bare, Kamaya Konasanga, Lake go, Hogabia, no Lake go, Petaluya on the Rembi Bare, Kamaya Konasanga, Sakamaya Konasanga. Lake go, Ibadidama, General, not General Kayan Tola to Yagani, not General PDF, LDFT, Jagani Petailu, no, Yalu, Hogeba.
ကြိုက်တဲ့အမှုဖြစ်ပါစေတဲ့အမှုပေါက်စေမြို့နယ်ခရိုင်ပြည်နယ်အဆင့်ဆင့်ဖြစ်သတ်မှတ်ပြီးသားပါတဲ့သတ်မှတ်စီပေးနိုင်မှာကအနိုင်ရပါသည်တဲ့အဲ့ဒါကဥပဒေနဲ့လှုပ်ရှားတာလေနော်ဆိုတော့ကျွန်တော်ခုနကဒါကတော့ကျွန်တော်ဒီဘက်ကနိုင်ငံရေးနဲ့ဆိုင်တဲ့ဟာကိုပဲကျွန်တော်ပြောပြနေသေးတာနော်ဆိုတော့အဲ့ဒီမတရားသူကြီးတွေကိုနော်ဘလို့နှစ်ဖားကြိုးထိုးသလဲဆိုတာဟုတ်ကဲ့ဗျနောက်ကိုလည်းပြည်သူတွေဆီယမမတင်ဘက်ကိုအားလုံးပဲနော်ဟိုပြည်သူတွေကျွန်တော်ကိုဒီ live မှာ comment ကနေလာပြီးပြောလို့ရပါတယ် message လည်းပို့ထားလို့ရပါတယ်ကျွန်တော်တို့အကုန်လုံးပြည်သူတွေသိအောင်ပြန်ပြီးဝင်မြပေးပါမယ်နော်ဆိုတော့ကျွန်တော်ဆက်ပြီးတင်ပြရရင်နိုင်ငံရေးနဲ့ဆိုင်တဲ့အကြောင်းရနော်မတရားသူကြီးတွေကိုနှစ်ဖားကြိုးထိုးထားတာကျွန်တော်ပြောပြမယ်နော်နှစ်ဖားကြိုးထိုးတယ်ဆိုကြတဲ့ကနွားမလို့ပေါ့ဗျာနော်နွားတွေပေါ့မြတ်စားလို့ပေါ့ဒါပေမဲ့သူတို့ကမြတ်မစားပဲလက်စားနေတာဗျာကြောက်ကလည်းကြောက်တတ်သေးတယ်နော်ကြောက်လို့ပေါ့ဗျာတရားသူကြီးရဲ့ကျင့်ဝတ်တိတ်တာမှာတိတ်ခါမှာတတ္တိဆိုတာရှိတယ်လွတ်လပ်မှုဆိုတာရှိတယ်အဲ့ဒါတွေတခုမှမရှိဘဲနဲ့ဗျာတရားသူကြီးဝစ်စုံကိုစက်ဝစ်နေတယ်မတရားသူကြီးတွေခင်ဗျားတို့မရှက်ဘူးလားခင်ဗျားတို့ကျွန်တော်မျက်နှာကြည့်ရလားကြည့်လေခင်ဗျားမရှက်ဘူးလားမရှက်ဘူးလားရှက်လားမရှက်ဘူးလားဗျာခင်ဗျားတို့ထွက်လိုက်လို့လीဗျာထွက်လိုက်ကြပါဗျာနော်တကယ်ပြောတာခင်ဗျားတို့ကိုယ့်ကိုရှက်စမ်းပါငါသည်တရားသူကြီးဆိုတဲ့ဘွဲ့နဲ့တန်သလားတရားရေးတရားသူကြီးဆိုတာကလေအမိကိုကင်းရတယ်လွတ်လပ်ရတယ်ဗတ်မလိုက်ရဘူးဒါစစ်မှန်တဲ့တရားရေးခင်ဗျားတို့ကစစ်ကြွနေနော်တရားသူကြီးတွေ CDM လည်းမလုပ်ကြဟုတ်ပါဗျာခင်ဗျားတရားရေးအ ਨੇ ဆုံးပဲနော်နိုင်ငံသားရေးအ ਨੇ ဆုံးပဲနော်ခုနကရှင်းနေနော်ခုနကဝိုးစားမတရားဥပဒေရုံးနေအ ਨੇ ဆုံးပဲနော်ဒါကမြန်မာပြည်ရဲ့မတရားရေးမှန်နိုင်ကိုကျွန်တော်ပြောပြတာနော်ကျွန်တော်ကိုယ်တိုင်အတွင်းမှာလောက်လာလို့ကျွန်တော်ပြောပြလောက်လာဆိုတော့ကျွန်တော်ကနိုင်ငံတကာပညာရှင်တယောက်အနေနဲ့ကျွန်တော်သွားပြီးတော့လောက်လာခဲ့တယ်ဆိုတော့ခုနကကိုနိုင်ဘုံမှုကိုနိုင်အကြောင်းကျွန်တော်ပြောရမယ်ဆိုရင်အမေစုလက်ထက်မှာအမေစုနဲ့နော်ဒီဘက်ကနိုင်ငံတကာခေါင်းဆောင်တွေနဲ့ပညာရှင်တွေနဲ့လက်မှတ်ထိုးထားပြီးတော့ခုနကတရားရေးရဲ့ဥပဒေရေးရာကိုပြုပြင်ပြောင်းလဲဖို့အရေးချင်းနဲ့တက်လောင်လုပ်ဖို့သဘောတူပြီးသားတောင်မှအောက်ချိန်မှာခုနကငတ်ကိုအနိုင်နော်ငတ်ထွန်းထွန်းတို့ရစ်တာကြက်တာဆိုတာသင်တန်းပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီတရားသူကြီးတွေကိုနော်မြန်မာပြည်မှာနိုင်ငံတကာဥပဒေဒါနဲ့ပတ်သက်ပြီးတော့လူခွင့်ရေးဒါနဲ့ပတ်သက်ပြီးတော့သင်တန်းပေးကြပါတယ်ဆိုပြီးတော့ email တစ်စောင်ပို့လိုက်ရင်လေခုနကဘုံမှုကိုနိုင်တို့ထွန်းဦးတို့အထက်ကိုတင်ပြအောင်မယ်ဆိုပြီးတော့ email တစ်စောင်ကိုစာပြန်ဖို့တော့တလားတော့ကြာတယ်ဒါနော်ဒီမိုကရေစီရွှေရည်စိန်ရနေတဲ့အချိန်အမေစု85ချက်သားအုပ်ချုပ်နေတဲ့အချိန်အမေစုတို့ကိုယ်တိုင်တကယ်ကိုလက်မှတ်ထိုးထားပြီးတော့ refund လုပ်ဖို့စ조사နေတဲ့အချိန်မှာတော့မှအောက်ချိန်မှာအဲ့လိုလုပ်တယ်တွက်ကြည့်ဗျနော်တွက်ကြည့်ဗျပဲခူးကြောက်ကြီးဒေါ်လာတက်ကီမီနေပေါ့နော်ဆီယမရေးတာကပဲခူးကြောက်ကြီးဒေါ်လာတက်ကီမီနေဘက်ကိုတက်မယ်ထင်တယ်တဲ့လမ်းကဖြတ်တိုက်ဖို့သတိပေးတာပါတဲ့ပဲခူးကြောက်ကြီးဒေါ်လာတိုင်းနဲ့ကရင်ပြည်နယ်ဘက်ကိုခမရ85ကတက်ဖို့ရှိတယ်ဆိုပြီးတော့သတင်းကြားတယ်ဆိုပြီးတော့သတင်းပေးလာပါတယ်နော်အဲ့တော့ PDF တွေအနေနဲ့လမ်းကနေပြီးတော့ဖြတ်တိုက်လို့ရအောင်လို့လှမ်းပြီးတော့ကြိုပြီးတော့သတိပေးတာပါနော်ဟုတ်ကဲ့ဆီယမကန်ဒီမေအခုလိုမျိုးပြန်ပြီးတော့ပြောပြပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပဲခူးကြောက်ကြီးဒေါ်လာတက်ကီပြည်နယ်ဘက်ကိုခမရ85ကတက်နိုင်တဲ့အလားအလာရှိတဲ့အတွက်ကျွန်တော်တို့ PDF တွေလမ်းကနေပြီးတော့ဖြတ်ပြီးတော့တိုက်လို့ရအောင်နော်ဆိုတော့နောက်မြန်မာပြည်ကခုနကကျွန်တော်တို့ပြည်သူတွေနဲ့ဖြစ်နေတဲ့မတရားသူကြီးတွေပေါ့နော်ဆိုတော့ခုနကပတ်စံယူပြီးတော့လုပ်နေတယ်ဆိုတော့ဗျာသူတို့ကဂုံတိတ်ကပြည့်ရွံ့သွားပြီနော်အဲ့တော့ဘာဖြစ်လဲမတရားသူကြီးပဲရှိတယ်မတရားဥပဒေပဲရှိတယ်နောက်တစ်ခုကျွန်တော်ခုနကရှေ့မှာတင်ပြခဲ့တယ်နော်ရှေ့မှာတင်ပြခဲ့တယ်ဘာလဲဆိုတော့ကျွန်တော်တို့အခုအရင်တော့ကခေါ်တော့နော်ပြည်တော်စုရှင်းနေချုပ်ယုံပြည်တော်စုရှင်းနေချုပ်အခုစစ်ခွေးမင်းအောင်လိုင်တို့ကသူတို့နာမည်ပြောင်းလိုက်တာဗာလဲဥပဒေရေးရဝန်ကြီးဌာနမှာကျွန်တော်အဲ့ဒါမမှတ်မိကောင်းဆိုလက်ရှိဗျာ
လက်ရှိပေါ့အဲ့ဒီလိုနာမည်မပြောင်းခင်ကဘာတူလဲဒေါ်သီတာဦးကနော်ဒေါက်တာသီတာဦးပေါ့ဗျာနော်ဒေါ်သီတာဦးကပြည်ထောင်စုရှေ့နေချုပ်ပေါ့နော်လက်ရှိတော့စစ်ခွေးတွေနာမည်ပြောင်းလိုက်တဲ့အရာဆိုရင်တော့ဒေါ်သီတာဦးကဟိုပါပေါ့ဥပဒေကြီးကဝင်ကြီးဖြစ်မှာလားမသိနော်ကျွန်တော်ကိုပြည်သူတွေပြောပြပေးပါဗျာနော်ဒီကဥပဒေသမားတွေရှိရင်နော်ကျွန်တော်ကအဲ့ဒီအချိန်မှာနော်အမေတော်အောင်ဆန်းစုကြည်လက်ထက်မှာနော်တက်တိုက်ဆန်ထူးထူးဆန်းပဲတရားသူကြီးချုပ်လုပ်နေတာဒီစစ်ခွေးဘုံမူကြီးထွန်းထွန်းကဥထွန်းထွန်းဦးအနေနဲ့တရားသူကြီးချုပ်လုပ်တယ်လက်ရှိလေအဲ့စစ်ခွေးပဲရှင်းနေချုပ်ရုံးမှာကြတော့ဥထွန်းထွန်းဦးပဲဗျတော့သူကဗိုလ်ချုပ်ထွန်းထွန်းဦးအဲ့ဒီဗိုလ်ချုပ်ထွန်းထွန်းဦးကအခုတော့မင်းအောင်လှိုင်ကအနာပေးလိုက်တဲ့ထဲပါသွားတယ်အဲ့လိုပါသွားတော့နော်ခုနဒေါ်သီတာဦးဆိုရင်အမေစုနဲ့ ICJ ကိုနောက်ကနေလိုက်သွားတဲ့ထဲမှာပါတယ်လေဗျာနော်အဲ့ဒီအမေစုနဲ့သူလိုက်သွားတဲ့အချိန်တော့သူကညွန့်ချုပ်အဆင့်မှရှိသေးတယ်အဲ့ဒေါ်သီတာဦးကတိတ်တွတ်တာဗျာနော်တိတ်တွတ်တာအရန်တွတ်တာကျွန်တော်တို့အမေစုလက်ထက်မှာတော့လက်တွဲပြီးတော့ကျွန်တော်တို့လောက်ရတာပေါ့နော်အဲ့ချိန်ကလည်းကိုကလည်းတရားဥပဒေကိုပြောင်းလဲစေချင်တယ်လေသူကလည်းစန္ဒရှိတယ်ပြောတာကိုသူကပြောတယ်ကျွန်တော်တို့အချင်းချင်းပဲပြဿနာပြောင်းလဲချင်တယ်ဆိုပြီးပြောတော့အခုကျတော့ဒေါ်သီတာဦးကမပြောင်းလဲချင်ဘူးအဲ့ဒါကြောင့်စစ်ခွေးအောက်မှာစစ်ကြုံခံတာဗောဗျနော်ကျွန်တော်ခုနကဦးထွန်းထွန်းနော်ပြည်တော်စုရှင်းနေကြုံလောက်သွားတဲ့ဗိုလ်ချုပ်ထွန်းထွန်းဦးကြောင့်ကျွန်တော်ပြောမယ်အဲ့ဒီဗိုလ်ချုပ်ထွန်းထွန်းဦးကကျွန်တော်သူနဲ့ဆက်ဆံရတဲ့အချိန်မှာကျွန်တော်တကိုယ်ရည်လိလာကြည့်အရာဆိုရင်သူကပြောင်းလဲခြင်းနဲ့စိတ်ရှိတယ်ကျွန်တော်တို့ကနော်အမှန်ကိုအမှန်တိုင်းပဲသုံးသပ်ပြရမှာပဲအဲ့တော့ဘာဖြစ်လဲဆိုတော့သူကပြည်တော်စုရှင်းနေကြုံလုံနေတဲ့အချိန်မှာပြည်တော်စုရှင်းနေကြုံရုံးနဲ့ကျွန်တော်တို့လူအခွင့်အရေးဆိုင်ရာတွေတရားဥပဒေစိုးမိုးရေးဆိုင်ရာတွေကျွန်တော်တို့သင်တန်းပေးမယ်ဆိုရင်ဆက်သွယ်ရတာလွယ်ကူမြန်ဆန်ချောမွေ့တယ်အဲ့တော့ဒေါ်သီတာဦးကအဲ့ချိန်တုန်းကရှေ့နေချုပ်ညွန့်ချုပ်ဖြစ်အထက်မှာဟိုအများတန်းတွန်းဝင်ရှိတယ်အဲ့အမကဟိုဟာရက်သားပါပဲအခုတော့လူခွေရေးဌာနကိုအဲ့မှာကော်မရှင်အဖွဲ့ဝင်ဖြစ်လာမသိဘူးပြောင်းသွားပြီနော်ပြောင်းသွားပြီပေါ့ဆိုတော့အဲ့ဒါနဲ့ဒေါ်သီတာဦးကညွန့်ချုပ်ကနေပြီးတော့အများတန်းတွန်းဝင်ဖြစ်စစ်ခွေးမင်းအောင်လှိုင်ကနော်ကျွန်တော်တို့ပြောင်းလဲခြင်းနဲ့စိတ်ဆန္ဒရှိတဲ့ဗိုလ်ချုပ်ထွန်းထွန်းဦးကိုဖယ်ပလိုက်တော့ဒေါ်သီတာဦးကအဲ့မှာရှင်းနေချုပ်ဖြစ်လာပြီးတော့အခုတို့ကဝင်ကြီးဌာနအဖြစ်ပြောင်းတဲ့အခါကျတော့ဟိုကျွန်တော်ဥပဒေဝင်ကြီးလားမသိကျွန်တော်မသိတော့နော်အဲ့ဒါဖြစ်လာတယ်ပေါ့ဒါဒေါ်သီတာဦးရဲ့ရာဇဝင်အဲ့တော့ဦးထွန်းထွန်းဦးရဲ့ရာဇဝင်ဒီဘက်ကဗိုလ်ချုပ်ထွန်းထွန်းဦးကနော်ကျွန်တော် credit ပေးတယ်ကျွန်တော်တယောက်တည်းအမြင်ရဆိုရင်ပြောင်းလဲခြင်းနဲ့စိတ်ဆန္ဒရှိတယ်သူစ조사ခဲ့တော့နော်အဲ့ဒီမှာကျွန်တော်တို့တွေအဲ့ဒီအောက်ထဲမှာရှိတဲ့မတရားဥပဒေအရာရှိတွေလေဥပဒေရဲ့ရှင်းနေတွေကကျင့်ဝတ်သိက္ခာပြတ်ရွံ့ပြီးတော့စစ်ခွေးတွေအောက်မှာဒူးထောက်ပြီးတော့စစ်ကြုံခံနေတဲ့အတွက်ခင်ဗျားတို့လေကိုကူဥပဒေအရာရှိအဖြစ်ဘယ်တော့မှမခေါ်နဲ့အဲ့တော့အရက်တရခေါ်တယ်လို့ပဲခင်ဗျားတို့ဒီလေမတရားဆွဲချတယ်အဲ့တော့ပြည်သူကိုဖိနှိပ်ဖို့ဒေါက်တန်နေအဖြစ်ရက်တည်နေတဲ့ခုနကမတရားယုံနေမတရားဥပဒေယုံနေမတရားဥပဒေအရာရှိဆိုတဲ့ဆွဲချဆိုတဲ့ကောင်နေမတရားသူကြီးတွေနော်စီပင်ကတက်ပြုတ်တွေအမြဲတမ်းတွန်းဝင်နေပြည်သူကခမားတို့ကိုစောင့်ကြည့်နေတယ်အဲ့တော့ပြည်သူတွေကခမားတို့ကိုပြည်သူတရားစီရင်နဲ့သူ့ဘာသူစီရင်လိမ့်မယ်ခမားတို့လက်ရောက်လာလိမ့်မယ်နော်အေးအဲ့ဒီချိန်ကြရင်တို့ပြည်သူဓမ္မဘတ်တော်သားတွေကဘာလုပ်လဲကြည့်လေနော်ကြည့်လိုက်ဆိုတော့ကျွန်တော်ဆက်ပြီးတော့တင်ပြလို့ရှိရင်အဲ့တော့မြန်မာပြည်ရဲ့တရားရေးနဲ့မြန်မာပြည်ရဲ့ဥပဒေရေးရမှာနော်ဥပဒေရေးရမှာအဲ့လိုချုပ်ထိန်းထားတယ်ပြန်ကြားရေးဝန်ကြီးဌာနမှာဝန်ထမ်းအားလုံးကိုမမှန်သတင်းတွေပြောတဲ့အတွက်
အလုတ်ဖြုတ်ပေးပါမှန်တာပေါ့ဗျာကျွန်တော်ပြောပြမယ်လက်ရှိစစ်ခွေးအောက်မှာနော်သစ္စာခံပြီးတော့နော်လုံနေတဲ့ကောင်တွေအကုန်လုံးကတော့ပင်စင်ပေးရမှာပဲပင်စင်ကတော့3မျိုးလောက်ရှိလိမ့်မယ်ထင်တယ်ရိုးရိုးပင်စင်ရယ်နော်အခန်းချင်းပင်စင်ရယ်လားပင်စင်ရယ်3မျိုးတော့ရှိမှာပေါ့ဗျာအဲ့ဒါကတော့ဘီသူကသူ့ကသူဆုံးဖြတ်ပါလိမ့်မယ်နော်အထူးသဖြင့်ကတော့အမြဲတမ်းတွင်းဝင်ဆိုတဲ့ကောင်တွေစီဗီယာဆိုဌာနမှုဆိုတဲ့တက်ပြုတ်တွေဟဲ့ရောက်တယ်မင်းတို့ကောင်တွေကြားလားနော်မင်းတို့ကောင်တွေအကုန်လုံးဘီသူကလားပင်စင်ပေးမှာအဲ့တော့ကျွန်တော်ဘီသူတွေအားလုံးကိုတင်ပြချင်ပါတယ်နီးစက်ရနော်စစ်ခွေးရဲ့တောက်တိုင်တွေနော်အကောင်ကြီးတွေစီးပွားရေးတောက်တိုင်တွေနော်ဗျူရိုကရေစီရန်ရဲ့တောက်တိုင်တွေပြူတွေနော်အားလုံးကိုကျွန်တော်တို့လားပင်စင်ပေးကြရအောင်ကျွန်တော်တို့ဝိုင်းပြီးတိုက်ကြရအောင်နော်မြန်မာပြည်အနက်မှာစစ်မီးတွေတောက်လောင်နေပါတယ်ဒီစစ်မီးတွေတောက်လောင်နေတဲ့အတွက်ကျွန်တော်တို့ပြည်သူတွေအားလုံးမြို့ပြကောဂျေးလက်ကောမြန်မာပြည်အနက်ကျွန်တော်တို့တွေအမြဲတမ်းတော်လန်နေကြရမှာပါပူးပေါင်းနေကြရမှာပါဒါကြောင့်မလို့ကျွန်တော်တို့ပြည်သူစစ်တွေနော်ကြာရတာဝန်ကိုယူပါကြာရတာဝန်ကိုခြေပါရန်သူကိုခြေမုံးပါနော်စစ်ခွဲတွေကိုလားပစ်စင်ပေးပါတောက်တိုင်တွေကိုလားပစ်စင်ပေးပါရန်သူရဲ့စီးပွားရေးပြစ်မှတ်တွေမဟာဗျူဟာမြောက်ပြစ်မှတ်တွေအားလုံးကိုကျွန်တော်တို့ခြေမုံးတာဒီတရားပါတယ်နော်ခြေမုံးပေးကြပါလို့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်နော်ဒါပြင်နော်ခုနကတော့တရားရေးမန်တိုင်းဥပဒေရေးမန်တိုင်းဝန်ထမ်းဌာနအသီးသီးကိုအသွင်ပြောင်းဆိုပြီးတော့မိုးကျရွှေကိုတွေခန့်နဲ့နော်လှုပ်စားရိုက်စားနော်ဝန်ထမ်းရွေးချယ်လေ့ကျင့်ရေးအဖွဲ့ဆိုတဲ့ခေါင်းတွေအဲ့ဒီအဖွဲ့ကြီးကိုဖျက်ဆီးပြရမယ်မြန်မာပြည်ရဲ့ဝန်ထမ်းကို reform ကိုပထမဆုံးလုပ်ပြရမယ်ဥပဒေကိုအခုကလေးကနော်လွတ်တော်အမတ်တွေအခုကလေးကဥပဒေကိုပြည်သူမျက်နှာပဲကြည့်ပြီးတော့ကြော်ပြီးတော့ပြင်ဆင်ထားရမယ်ဖက်ဒရယ်အတွက်ကိုအခုတည်းကကြိုပြင်ထားရမယ်အခုတည်းကတိုင်းသားတွေနဲ့ကျွန်တော်တို့သေချာနားလည်မှုတွေယူထားရမယ်နော်ကျွန်တော်တို့ကတော်လိုင်းအစိုးရဖြစ်တယ်စစ်ဖြစ်နေတာဖြစ်တယ်ကျွန်တော်တို့ကတိုက်စစ်နဲ့သွားမယ်အဲ့တော့တော်လိုင်းအစိုးရဖြစ်တဲ့အတွက်တော်လိုင်းနဲ့တိုက်ပွဲနဲ့အဲ့ဒါအတွက်ကိုတော်လိုင်းအတွက်ကိုအဲ့ဒါကိုကျွန်တော်အဓိကသွားဖို့လိုတယ်နော်ဒါလေးကိုကျွန်တော်တင်ပြခြင်းနဲ့ NUG ရဲ့လှုပ်ဆောင်ချက်အနေနဲ့ကျွန်တော်တို့အဓိကကြည့်ချင်တာကအားကိုးချင်တာကနော်အားကိုးချင်တာကအမေရိကန်မှာရောက်နေတဲ့ပတ်စံကိုလက်ထဲရအောင်ပြန်လုပ်ပြီးနော်ကျွန်တော်တို့ရဲ့တော်လိုင်းရဲဘော်တွေဒေသသီးသီးမှာလက်နက်တွေလူနေတယ်အဲ့ဒါကိုတက်ဆင်ပေးနိုင်အောင်ကြိုးစားနော်နိုင်ငံတကာကနေလက်နက်ရအောင်ကြိုးစားပြီးအဲ့တော့ဘာ ICJ မှာဘာ ICC မှာတောက်ယူဆိုင်စရာမလိုဘူးနော်အဲ့လောက်ရရင်ရပြီအဲ့တော့မြေပြင်မှာရှိတဲ့ပျောက်ကြားတပ်ဖွဲ့တွေမျိုးပြပျောက်ကြားတွေနော်ခင်ဗျားတို့ရှိမှအဆက်အသွယ်မရှိဘူးလားကျွန်တော်ကူညီပေးမယ်အများကြီးပဲကျွန်တော်တို့ဆက်သွယ်ထားတာရှိတယ်အရေးကြီးတာမြေပြင်မှာတကယ်လုံနေတဲ့အဖွဲ့တွေရှိကိုအရေးကြီးတဲ့အကြောင်းအရာတွေရှိကိုလက်နဲ့ရောက်သွားဖို့လိုတယ်အဲ့ဒါလေးကိုကျွန်တော်တင်ပြချင်တယ်ဒါ NUG ကပုံကိုယ်တွေကိုကျွန်တော်တို့အားကိုးချင်တယ်ဆိုတာအဲ့ဒါပဲနော်အဲ့ဒါလည်းပတ်သက်ပြီးတော့လုပ်ပေးနိုင်ဖို့ကိုအားကိုးချင်တယ်နော် CRPH နော်လွတ်တော်ကိုစားပြုကော်မတီအဲ့ဒါအနေနဲ့ကကျွန်တော်တို့နောက်အနာဂတ်မှာနော်ကျွန်တော်တို့ဥပဒေတွေပြဋ္ဌာန်းတာတွေပြပါတွေအတွက်ကိုကြိုပြီးတော့ပြင်ဆင်ထားပြီးတော့လှုပ်ထားရမယ်ဖက်ဒရယ်နဲ့ပတ်သက်ပြီးတော့လှုပ်ထားရမယ်ဒါတွေအားကိုးချင်တယ်နောက်တစ်ချိန်မှာကျွန်တော်တို့လွတ်တော်တွေလုပ်ပြီးဆိုလို့ရှိရင်နော်ပါတီကခွင့်ပြုတဲ့မေးခွန်းမဲ့မေးရမယ်ဆိုတဲ့ရာဇဝင်ဘဘယ်တော့မှထပ်မဖြစ်အောင်ကျွန်တော်တို့လုပ်ရမယ်ဘာကြောင့်လဲမြန်မာပြည်မှာဒီမိုကရေစီကိုထွန်းကားစေချင်ရင်လွတ်တော်နဲ့အစိုးရဆိုတာ check and balance ပြအပြန်အလှန်ထိန်းချောင်းအောင်အစိုးရနဲ့လွတ်တော်နဲ့အတန်ညီနေပြီဆိုလို့ရှိရင်နော်ဘယ်လိုလုပ်ပြီးထိန်းချောင်းမလဲအဲ့တော့မြန်မာပြည်မှာနော်ပါတီကခွင့်မပြုလို့မေကွန်းမမေးရဘူးဆိုတာဒီလဲနောက်ဆုံးဖြစ်အောင်ကျွန်တော်တို့လုပ်ရမယ်နော်ပြည်သူရဲ့မျက်နှာကိုပဲမျက်မှောက်ပြုပြီးတော့
ပြည်သူကိုအကျိုးရှိမဲ့ဥပဒေတွေကိုမြန်မြန်ဆန်ဆန်နဲ့ပြဋ္ဌာန်းတာတွေရေးဆွဲတာတွေလုပ်နိုင်အောင်ကျွန်တော်တို့စူးစမ်းရမယ်နော်ပြည်သူရဲ့အတန်ကိုနားထောင်နိုင်အောင်ကျွန်တော်တို့လုပ်ရမယ်ဒါကကျွန်တော် CRPH ကိုအားကိုးချင်တာ NLD ကိုအားကိုးချင်တာက NLD ဒီမြေပြန့်ဒေသတွေမှာအားကောင်းတယ်နော်တိုင်းသားဒေသတွေမှာလည်းနိုင်ပါတယ် KNP တွေမှာဆိုလဲ anti donor ခွင့်ထွေးမြင့်တို့ပါလို့နိုင်နေချင်းမှာဆိုလဲနိုင်တယ်ဟုတ်ပါတယ်ဆိုတော့ကိုဒေသအသီးသီးမှာနော်ကိုရဲ့ဒေသဆိုင်ရာပြည်သူတွေကိုနော်ခွန်အားဖြစ်ပါစေဗျနော်ကိုယ်တိုင်ကကျွန်တော်တို့ဗျစစ်မြေပြင်မှာကျွန်တော်မြင်ချင်တယ်ဗျလွတ်တော်အမတ်တွေဗျနော်မြင်ချင်တယ်ဗျကျွန်တော်ပွင့်လင်းပြောပြတာဘာကြောင့်လဲကျွန်တော်တို့ငြိမ်းချမ်းတဲ့ကာလမှာကျွန်တော်တို့မြင်ရတဲ့သူရဲကောင်းကြီးတွေပစိုးကြောင်ကြိုက်နေတာအများကြီးပဲတချို့ဆို election ပြီးတဲ့အခါကျတော့နော်အမေစုရဲ့မျက်နှာနဲ့မဲပေးလိုက်ပြီးတော့နိုင်လာတဲ့တချို့လွတ်တော်ကိုယ်စလဲလောင်းနေပေါ့ဗျာနော်တက်ပြီးငိုပြတဲ့လူတော်ရှိတယ်အဲ့ဒီပုဂ္ဂိုလ်ကြီးပဲရောက်နေလဲမသိကျွန်တော်သူ့မှတ်မိတော့တာငိုပြလို့နာမည်တော့မမှန်ပြီးတော့ဘူးနော်ငိုပြတဲ့လူတော်ရှိတယ်ဆိုတော့ဗျာနော်ဆိုတော့ဒီပုဂ္ဂိုလ်တွေကမြေပြင်မှာနော်ပြည်သူအတွက်မျိုးပြပျောက်ကြားတွေအတွက်ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေအတွက် PDF တွေအတွက်တိုင်းသားတွေအတွက်ကိုခွန်အားဖြစ်ပါစေကိုကြောင့်တော့အာရော့တာတွေးခွက်တာမဖြစ်စေချင်ဘူးဒါတခုနောက်တစ်ခုနော်ကျွန်တော်တို့အာရက်အစ္စရေးစစ်ပွဲတွေဖြစ်တဲ့အခါကျတော့နော်အဲ့ဒီချိန်တုန်းကကာကွယ်ရေးဝန်ကြီးကနော်ကျွန်တော်မမားဘူးဆိုရင်အစ္စရေးပေါ့ဂျူးနိုင်ငံထောင်တဲ့အချိန်မှာမိုရှေဒါယန်ပြမျက်စိတစ်ဖက်အမေအုပ်ထားတယ်ငရေမကန်းလို့ပဲတိုက်ပွဲမှာရန်သူကပြစ်လို့မျက်စိတစ်ဖက်ထွက်သွားတာအဲ့ဒီအချိန်မှာဝင်ကြီးချုပ်ကအမျိုးသမီးပြကျွန်တော်မမားဘူးဆိုရင်နာမည်ကဂိုင်ဒါမီယာနဲ့တူတယ်နော်ဂိုင်ဒါမီယာဖြစ်မယ်အဲ့လိုမျိုးအာရက်အစ္စရေးစစ်ဖြစ်တဲ့အချိန်မှာ6ရက်စစ်ပွဲနဲ့တူပါတယ်ဗျနော်စစ်မျက်နှာကိုအကုန်လုံးအဖက်ဖက်ကနေပြီးတော့ရန်သူအာရက်တွေကအစ္စရေးကိုဝိုင်းတိုက်တဲ့အချိန်မှာနော်အစ္စရေးကပြန်ပြီးစော်တယ်ပေါ့ဒီနေရာမှာကျွန်တော်ရဲ့အဓိက point ကအဲ့လိုမျိုးမျက်လုံးတစ်လုံးလက်နေတဲ့ကာကွယ်ရေးဝန်ကြီးဗိုလ်ချုပ်မိုရှေဒါရန်ရှေ့တန်းစစ်မျက်နှာမှာနော်တိုက်နေတယ်အဲ့ဒီချိန်မှာခုနကဝန်ကြီးချုပ်အမျိုးသမီးကြီးဂျူးမကြီးကျွန်တော်မမရင်တော့ဂိုင်ဒါမီယာဖြစ်မယ်နော်အမျိုးသမီးတော့သိကြတာနော်အဲ့ဒီအမျိုးသမီးကြီးကဂါဝင်ကြီးတစ်ဖက်ဖက်နဲ့ရှေ့တန်းစစ်မျက်နှာမှာခုနကရဲဘော်တွေသွားပြီးတော့ခွန်အားပေးနေအဲ့တော့ဗျာဆိုတော့ကျွန်တော်ကမြေပြင်မှာကျွန်တော်ရဲ့ NUG ကခေါင်းဆောင်တွေ CRPH ကခေါင်းဆောင်တွေ NLD ကခေါင်းဆောင်တွေကနော်ဒေသအသီးသီးမှာနော်ကိုယ့်ရဲ့ဟို PDF တွေဖြစ်ဖြစ် LDF တွေဖြစ်ဖြစ်သွားပြီးတော့လက်ပွန်းတသီးနဲ့နော်သွားနေပြီးတော့နော်စိတ်ဓာတ်အားလူအားနဲ့ဝိုင်းပြီးတော့ကူညီနေတဲ့ဟာမျိုးကိုကျွန်တော်မြင်ကျင်လိုက်တာနော်အစ္စရေးမှာတော့ဂျူးမကြီးကဗျာခေါင်းကြီးတစ်ဖက်နဲ့လွှားကလေးနဲ့ရှေ့တန်းစစ်မျက်နှာမှာဗျနော်မိုရှေဒါယန်ကဗျာမျက်စိတစ်ဖက်မရှိဘူးဂျက်ကားလေးအမိုးဖွင့်လေးကိုကားကြီးမောင်းလို့သူကအဲ့မှာတလွတ်လွတ်နဲ့သွားတာရှေ့တန်းစစ်မျက်နှာကြီးမှာဟိုမှာရန်သူကပြစ်နေတဲ့အချိန်မှာသွားတာနော်ကျွန်တော်တို့မြန်မာပြည်ကခေါင်းဆောင်တွေအဲ့လိုမျိုးမြင်ရမယ်ဆိုရင်ခုနကတိုက်ပွဲဝင်နေတဲ့ရဲဘော်တွေပို့ပြီးခွန်အားရှိတာပေါ့နော်ဒါကကျွန်တော်ကြုံလို့တင်ပြတာပါနော်ကိုဒေသလိုက်တော့ကိုလုံနိုင်တော့ကောင်းတာပေါ့ဗျာဒါမှမဟုတ်ဘဲနဲ့ဂိုင်ဒါမင်းရကျေးဇူးပါဗျဦးအေးမြေဂိုင်ဒါမင်းရမှန်ပါတယ်ဗျနော်အဲ့ဒါဆိုကျွန်တော်တင်ပြတဲ့နာမည်လေးကမှန်ပါတယ်ဆိုတော့ဒါမှမဟုတ်ဘဲနဲ့နော်ဒါမှမဟုတ်ဘဲနဲ့လွတ်မြောက်နေမြေရောက်ရင်တော့မှအပေါ်ကနေအောက်ကိုမစင်းမဲနဲ့နော်အခန်းတကာအထက်ထပ်ပိတ်ပြီးတော့နေမယ်ဆိုရင်ပြည်သူနဲ့ပို့ပြီးတော့အလန့်ဝေးသွားမှာပေါ့ဟုတ်ကဲ့တော့ချိုအောင်တင်ဂိုင်ဒါမီယာမိုရှေဒါယန်မှန်ပါတယ်ဗျနော်ဂိုင်ဒါမီယာကဝင်ကြီးချုပ်ဂျူးမကြီးမိုရှေဒါယန်ကမျက်စိတစ်ဖက်လက်နေနော်ခေါင်းဆောင်ဆိုတာအဲ့ဒါဗျခေါင်းဆောင်ဆိုတာမြေပြင်နဲ့အဆက်မပြတ်ဘူးဗျမြေပြင်မှာရှိတဲ့ရဲဘော်တွေနော်ဌာနတိုင်းမှာမိုးကြွရွှေကိုဟုတ်ပါဗျအဲ့ဒါဖြုတ်ပြရမှာကျွန်တော်ရဲ့ဘဘဦးတင်ဦးဗိုလ်ချုပ်ကြီးသူရဦးတင်ဦးကိုရဲဘော်တွေဘာလို့ချက်လဲသိလားဘဘလေ
예버리 내 두 트면사리 예버리 블루사리 고라이 띠양 록데 알아 좀 바바고 치다 저런 리사의 강성이 그만 바바 우ting 바래 너 바바 우엔된 바래 아얀 리사라 너 아도 묘 루루 강성이 너 소라ဗျ아 저너로의 강성이 너 강성 묘set 뜻이가 루루 잘해고 야옹 너 녀자니래 오 매소의 깔라 뭐 호배네 되게 돌아이တိုက်ပွဲ ဖြစ်နေတဲ့အချိန်မှာပြတဲ့လူလူကြားတဲ့စင်းတဲ့အစင်းမျိုးเนาะကျွန်တော်ပြောရှေ့တန်းစင်းမျက်နှာကိုပြောတာအဲ့ဒါပြောပိုတန်မှုရှိတယ်เนาะဒါမျိုးကိုပြည်သူကမြင်ချင်တာเนาะအော်မိုးကြသရောင်းစားလို့ခေါ်ပေးပါတဲ့ရွှေကိုလို့မတန်လို့ပါဟုတ်ကဲ့ဗျကြော်ဖစ်စီကျေးဇူးပါဗျမိုးပေါ်ကကြလာတဲ့စစ်ခွေးသရောင်းစားတွေဗျโอเคလားဗျမိုးပေါ်ကကြလာတဲ့စစ်ခွေးသရောင်းစားတွေဗျမိုးပေါ်ကကြလာတဲ့စစ်ခွေးသရောင်းစားတွေအကောင်တွေကိုကျွန်တော်တို့ကရှင်းထုတ်ပြရမှာမှန်တယ်ဗျနော်ဆိုတော့ကဗျကျွန်တော်ပြောချင်တာကတလားအဲ့ဒါပဲဗျပြည်သူပါတီဆိုတာကအဲ့လိုနီးနဲ့ကျွန်တော်တို့ကတတ်တည်ပြရမှာနော်တတ်တည်ပြရမှာဆိုတော့ကျွန်တော်ညီကုန်းချုပ်ပါတော့မယ်ညီကုန်းမချုပ်ခင်နော်ကျွန်တော်ဒီတမာကျန်းစာတဲကဒီချို့အပိုင်းလေးတွေပေါ့နော်နောက်တစ်ခါကျတော့ကျွန်တော်ဒီအနောက်ပိုင်းတိုင်းကပြောတဲ့ဟာလေးတွေပေါ့နော်ကောင်းတာလေးတွေအဲ့ဒါလေးတွေကိုကျွန်တော်နည်းနည်းတင်ပြခြင်းတယ်အဲ့ဒါကဘာလဲဆိုခွန်အားယူစရာပါနော်ခွန်အားယူစရာပါဆိုတော့အဲ့ဒါကဘာလဲဆိုတော့ကျွန်တော်ဖတ်လိုက်ရတာအဲ့ဒါကခေါင်းဆောင်တယောက်ပေါ့နော်ပုဂ္ဂိုလ်တယောက်ကသူ့တပည့်3ယောက်ကိုနော်3ယောက်ကိုခေါ်လိုက်တယ်ခေါ်လိုက်ပြီးတော့အသပြပေးလိုက်တယ်ကျွန်တော်မိုင်းခွက်လို့နော်ကျွန်တော်မှတ်ပြီးတဲ့လောက်လေးကျွန်တော်ပြောပြတာဆိုတော့ကျွန်တော်ဟိုဖတ်တော့ဖတ်ဘူးတယ်နော်ဒါကခရစ်ယာန်တွေပိုသိပါလိမ့်မယ်နော်ကျွန်တော်မနေနဲ့ကျွန်တော်ကိုနည်းနည်းအောက်မှာ comment ရေးပြီးတော့ကျွန်တော်ကိုထောက်ပြပါနော်ဆိုတော့သူ့သခင်ကသူ့ရဲ့ငယ်သား3ယောက်ကိုခေါ်လိုက်တယ်တဲ့နော်ခေါ်လိုက်တော့တယောက်ကိုအသပြဘယ်လောက်စီလဲ10ခုစီလားပေးတယ်ပေါ့နော်ထားပါတော့ပေးလိုက်တော့အမှငယ်သား3ယောက်ကိုခေါ်လိုက်တယ်ခေါ်လိုက်ပြီးပေးလိုက်တဲ့ခါကျတော့ငယ်သားတယောက်ကဘာလုပ်လဲဆိုတော့အဲ့ဒီရလာတဲ့အသပြကိုနော်သူ့ရဲ့သခင်သူ့ရဲ့ဒီကနခေါင်းဆောင်ပေါ့ဗျာနော်သူ့ရဲ့ခေါင်းဆောင်ပေးတဲ့အတိုင်းမပြောက်မပြက်ရအောင်ဆိုပြီးတော့မြေကြီးတွင်းထဲမှာမြုပ်ထားလိုက်တယ်နောက်တစ်ယောက်ကကျတော့သူကနှစ်ဆပွားအောင်လုပ်လိုက်တယ်နောက်တစ်ယောက်ကကြတော့10ဆပွားလာတယ်အဲ့တော့သူ့ရဲ့ခေါင်းဆောင်ကပြန်ရောက်လာတဲ့အချိန်မှာ3ယောက်လုံးကိုခေါ်မေးလိုက်တယ်သူတပည့်တွေကိုခေါ်မေးလိုက်တဲ့အချိန်မှာနော်အော်မကုနာကပေါ့အော်တခင်ပေါ့နော်ဆရာပေါ့ဆရာပေးရတဲ့အတိုင်းမပြောက်မပြက်ဒီမှာ10ခုပြန်ပေးတယ်တယောက်က2ဆပွားအောင်လုပ်တယ်တယောက်က10ဆပွားအောင်လုပ်နိုင်တယ်ပေါ့နော်ဒါ variation ရှိနိုင်ပါတယ်ကျွန်တော်ပြောပြအဲ့တော့ခုနကပြောရလာတဲ့ခေါင်းဆောင်ကဘာပြောလဲဆိုတော့နော်ခုနကမပြောက်ပြအောင်ထိန်းထားတယ်ဆိုတဲ့ပုံကူကိုစူလိုက်တယ်နှစ်ဆပေးရတဲ့ပုံကူရှိရလဲသိမ့်လိုက်တယ်အစပေါင်းများစွာပွားအောင်လုပ်နိုင်တဲ့သူ့ရဲ့တပည့်ကိုအကုန်ပေးလိုက်တယ်ဆိုလိုချင်တာကကျွန်တော်တို့တွေကနော်ကျွန်တော်တို့ရဲ့လူလူခေါင်းဆောင်ကဟုတ်တယ်ရန်သူလက်ထဲမှာတော့ကျွန်တော်တို့အားလုံးကခေါင်းဆောင်တွေဖြစ်တယ်ဆိုတော့ကျွန်တော်တို့ခေါင်းဆောင်တွေပြန်လာတဲ့အချိန်မှာကျွန်တော်တို့ကဒီတိုင်းလေးပဲထိန်းထားတဲ့လူလားဒါမှမဟုတ်ရှင်ခုနကအထူးသဖြင့်ပေါ့နော်ကျွန်တော်တို့ NLD ကခေါင်းဆောင်ငယ်တွေဒါမှမဟုတ်လွတ်တော်ကိုယ်စားလှယ်တွေကိုကျွန်တော်ခွန်အားပေးတာပါအဲ့ဒီခုနက NLD ကလွတ်တော်ကိုယ်စားလှယ်တွေကိုအဓိကရည်ရွယ်ပါတယ်နော်ကျွန်တော်တို့ကခုနလို10ဆလောက်ပွားအောင်လုပ်နိုင်တာလားဒါမှမဟုတ်ခုနကလွတ်တော်ကိုယ်စားလှယ်တော်ကြီးတွေကိုကြောင့်လူတို့ကထောက်ခံမှုကျသွားမှာလားဒါကိုစဉ်းစားပါနော်ဒါကြောင့်မလို့ကျွန်တော်တို့တွေကအားလုံးလူတန်းစားဘောင်းစုံပါတီဘောင်းစုံလူမျိုးဘောင်းစုံအဖွဲ့အစည်းဘောင်းစုံကအကုန်လုံးကနော်ကျွန်တော်တို့စုပေါင်းပြီးတော့တိုက်ကြမယ်သိကြတယ်ကျွန်တော်တို့နိုင်ကိုနိုင်မှာဖြစ်တယ်လက်ရှိလေနိုင်နေတယ်ဒီအရေးတော်ပုံကြီးကကျွန်တော်တို့အောင်ကိုအောင်မှာဖြစ်တယ်ဒါကြောင့်မလို့ပြည်သူတွေအားလုံးနားဆွင့်ထားပါနော်အစဉ်အသင့်ပြင်ထားပါကျွန်တော်တို့ဒီ
အဆုံးသက်တိုက်ပွဲကိုတကယ်ကိုမြမပြည်အနက်ထွေထွေထိုးစစ်ကြီးအပွင့်ကိုငါတို့တွေပါဝင်မှရမှာပါလားငါပါမဒီအရောကြီးအောင်မြင်ပါလားဆိုပြီးတော့ဆုံးဖြတ်ချက်တွေနဲ့ကျွန်တော်တို့တိုက်ကြမယ်အရေးတော်ပုံမုတ်ချအောင်ကိုအောင်ရမယ်